အားလုံးမင်္ဂလာပါ။ညောင်းလင်းသင်ပြတော်ထားခြင်းကြံစည်လေ့လာတဲ့အစီအစဉ်ကနေပြီးတော့မှတဲ့ဖန်ပြန်လဲယူဆိုပါတယ်။ညာစညာတိုင်းမနေ့တိုင်ရှိရှိပေနေသော Groschen တာသိမြအားလုံးကိုကျေးဇူးတင်ပါတယ်။ထိုင်းနိုင်ငံကနေရှိရှိပေသော Good David Quandurumi တာစု၊ဗမာပြည်နယ်ရှိရှိပေသော Independence တို့လက်ဖန်ပြန်လဲဖိတ်ခေါ်ချင်ပါတယ်။ကုတဲဦး၊ကုတေသာတို့လက်ဖန်ပြန်လဲပြီးတော့မှဖိတ်ခေါ်ချင်ပါတယ်။အားလုံးကိုမင်္ဂလာပါ။ဒီနေ့ကျမတို့လေ့လာမယ့်ဆရာသခင်နှုတ်ကပတ်တရားတော်ကောင်း ငံကနောက်ဆုံးခီးပန်းတိုင်းဆိုပြီးကောင်းစင်တတ်ထားပါတယ်။ဒါကအပိုက်နံပါတ်19ပဲဖြစ်ပါတယ်။ကျမတို့အဆုံးပိုင်းကိုရောက်ရှိလာပါပြီ။လွန်ခဲ့တော့တလလုံးမှာကျမတို့ဘုရားသခင်နှုတ်ကပတ်တော်ကိုအာရပါရလေ့လာခဲ့တယ်။အဲ့ဒီချိန်ကာလတွေမှာကျမတို့ဘုရားသခင်နဲ့ပုံပြီးညက်မယ်လို့ယုံကြည်ပါတယ်။ကျမတို့ မဆာခင်ပါခနာလေဖရာသခင်တောင်ကြီးမင်္ဂလာကိုတောင်းခံကြပါစို့ကောင်းငေပေါ်၌ရှိတော်မူသောမြတ်စွာဘုရားသခင်၏အချိန်၌အတွက်ကတော့ကိုကျေစွတ္တမာရဒီအချိန်၌လည်းကုဘတ်တရားတော်ကိုလ िला ပွေရန်တွဲစီယုံနေသောဂရရှင်သားသမီးများပေါ်၌ကျော်ဝများပြစွာသောကောင်းကြီးမင်္ဂလာတန်ရှင်သောဝိညာဉ်တွေတကိုယ်တော်သည်ကြာရောက်ပွေရန်တွဲဒီကနေ့ကျွန်တော်တို့တောင်းခံပါတယ်စတောင်းတော်ထားမှာတပါးဒီတော်သားရိရှခရစ်တော်၏နာမကိုမြပည့်ဆတောင်းပါ၏ပါ Amen. Na song ki pandai sakne ya sukala dong ga Spanish အတွေ့အကြုံပညာရှင်တယောက်ရှိခဲ့ပါတယ်သူ့ရဲ့နာမည်က John Karimore Lokovic ဖြစ်ပါတယ်သူကဘာပြောခဲ့သလဲဆိုတော့ဖခင်ကလူတွေကိုပြန်သင်ပိုးရတဲ့အတွက်အခွင့်အရေးကိုမပေးခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့လူတွေကိုအေးအေးဆေးဆေးစစိမ့်နေပဲပေါ့နော်နေစခြင်းနဲ့လူတွေကပြန်သင်တဲ့အရာကိုသိလာနိုင်စို့ရင်ဒါလူတွေရဲ့အသက်တာတွေတတော်ကိုအန္တရာယ်ဖြစ်စေတယ်ဆိုပြီးတော့မှသူကသတိရထားခဲ့ပါတယ်။သူ့ရဲ့အမြင်မှာဖခင်က လူတွ udi, bene, ေမပြတ်သမ်းပဲနဲ uto, ့နေခြင်းကပိုပြီးက so ောင်းတယ်ဆိုပြီးတော့မှသ um ူဖိ e ု့ပြခဲ့ပ so ါတယ်။သိ Su, ု့တည်းတစ်စကနည်းရာဇုမနစ်အသက်ရှင်ခဲ့သောဒီစပိန်ကအတွေ့အကြုံပညာရှင်ကဆိုရင်နောက်လာမဲ့ရာဇုမဘာဖြစ်ခဲ့တယ်လဲဆိုတာကိုသူမသိဘဲနဲ့ွယ်လွန်သွားခဲ့ပါတယ်။လီယိုနာဒိုဒါဗင်ချီဆိုသောပကြီးဆရာကသူအသက်ရှင်ခဲ့တဲ့အချိန်ကာလတုန်းက သူဆက်ကလေးတစ်ခုကိုဖန်တီခဲ့တယ်လို့လူတွေကထင်မြင်ချက်ရှိခဲ့ပါတယ်အဲ့ဒီဆက်ကလေးကဗားဆက်လဲဆိုတော့ငရရပုံစံနဲ့အလားတူပေါ့နော်ပြန်တက်တဲ့အတောင်ကလေးတွေနဲ့လူတွေပြန်သန်းပိုးရန်တွေ့ဆဲ့ဝတီထွင်းခဲ့တယ်လို့လူတွေတချို့ကထင်ကြပါတယ်လီယိုနာဒိုဒါဗင်ချီကမိုနာလီဇာရဲ့ရုပ်ပုံပုံကြမ်းကိုပြေဆွဲခဲ့ပါတယ်ဒီပုံကြမ်းကိုစစ်သားပုံမှာသူရေးဆွဲခဲ့ပါတယ်ဒီပုံကကပုံကြမ်းဆွဲတဲ့နေရာမှာ အကျန်ကိုတော်တော်ပုံကူဖြစ်ပါတယ်နောက်ပိုင်းသခင်ခရစ်တော်ရဲ့နောက်ဆုံးညစာစားတဲ့ပ진ကားကိုလည်းသူခုနကရောပိတ်စားပေါ်မှာသူရေးဆွဲခဲ့တာမဟုတ်ဘဲနဲ့အင်္ဂဒီပေါ်မှာပ진ကိုအကောင်းကောင်းမွန်မွန်သူရေးဆွဲခဲ့ပါတယ်ဤပုံကကစမင်းတစ်ချိန်တစ်ခါတော့အရင်ကပြန်သင်ခြင်းသောပုံကိုသူရေးဘွားတက်တာမှသူပြန်သင်ခွင့်မရှိခဲ့ပါဘူးနောက်ပုံကတရားရှိပါသေးတယ် John William ဆိုတော့ပုံကတရားဖြစ်ပါတယ်သူငယ်စင်ဘွားတုံကဤလူငယ်လေးကလည်းပေါ့နော်အရင် ကိုပြန်သင်သင်ခဲ့တယ်အရင်ပြင် छ င်တော့တော့ဒီကွန်ဝေးရတဲ့ကဝေလာမြို့ရအမြောက်ပဲပိုင်မှရှိတယ်ဒီလီဗာပူမြို့နဲ့ -30 လောက်အကွာဝေးမှရှိတော့မြို့တစ်မြို့ဖြစ်ပါလေအဲ့ဒီမြို့ရရတဲ့တိုင်းမှာ तू ဘာလုတ်တယ်လဲဆိုတော့အဲ့ဒီရတဲ့တိုင်းပေါ်မှာနေပြီးတော့မှဒီအဝတ်စားတွေပေါ့နော်ဒီလိုမျိုး line တောင်းတွေလူမျိုးပဲပေါ့နော်သူပြန်နိုင်တဲ့ဝတ်စားလေးတွေနဲ့ तू အဲ့ရပြင် छ င်တော့တော့အဲ့ဒီခုံလွားပြန်ပွရန်အတွက် အဲ့ဒီရေးရတဲ့ပုံမှာသူတက်ခဲ့ပါတယ်သူကြိုးစားခဲ့ပါတယ်တို့တော်မအောင်မြင်ခဲ့ပါဘူးဒါကတကယ်စစ်မှန်တော့ဖြစ်ပြတဲ့ဖြစ်ပါတယ်နောက်ပိုင်း rice မျိုးကိုညောင်ရှိပါတယ်ညောင်မျိုးရဲ့နာမည်က wilburn allwell ဖြစ်ပါတယ်သူတို့တိကသမိုင်းမှာမဖြစ်နိုင်ဘူးလို့လူထင်ခဲ့တဲ့အရာတွေကို you လုံးနိုင်ခဲ့ပါတယ်ဒီညီကို၂ယောက်ကဝါယောပြင်းတဲ့ဒေတာမျိုးမှာကိုပိုင်ဆက်ပင်းပြတဲ့စိုင်ဒီတိုင်ရှိခဲ့ပါတယ်သူရဲ့နာမည်လေးနဲ့ဆက်ပင်းတွေကိုလည်းသူတို့ကထောက်လောက်ခဲ့ပါတယ်ညီကို၂ယောက်ကဆွန်1903ခုနှစ်ဒီဇင်ဘာ18ရက်နေ့မှာပထမလူဆုံးအကျင့်လေထက်လေးတော်သူရဲ့လိင်ပြောင်းကဒီနော့ကာလာ9ပြင်းတဲ့ kit work data မှာစတင်ပြီးတော့မှအမြင်စာပြန်သန်းခဲ့ပါတယ် ပါလေလူတွေကစတင်ပြီးတော့မှပြန်သန်းနိုင်တဲ့အချိန်ကစပြီးတော့မှလူတွေမပြောင်းဖို့ရန်တကယ်ဘူးမှမတားဆီးနိုင်တော့ပါဘူး။နောက်24နှစ်အကြာမှာ Charles Lemberg ကဆိုရင်မယက်မနာဘဲနဲ့ Atlantic သမုဒ္ဒရာကိုကြော်ဖြတ်ပြီးတော့မှလေမောင်းနေနိုင်ခဲ့သောပုံကိုဖြစ်လာခဲ့ပါတဲ့။ဒီ Atlantic သမုဒ္ဒရာကိုပြန်သန်းသောအခါမှာ33နှစ်ခွဲစစောသူပြန်သန်းရပါတယ်။ New York မြို့ကနေပြီးတော့မှ Paris မြို့ ကိုသူပြန်တက်မောင်းနိုင်ခဲ့ပါတယ်အဲ့ဒီအချိန်ကာလအပြီးနောက်ငန်းနှစ်မှာတဘာပေါ်မှာပထမဥဇော်အက်ဒလန်တိတ်သမုတ်တရားကိုမောင်းနိုင်တယ်ပထမဥဇော်အမျိုးသမီးရဲ့အမျိုးသမီးတယောက်ရှီလာခဲ့ပါတယ်သူရဲ့နာမည်ကအမေလီယာဟတ်ဝဲဖြစ်ပါတယ်1939မှာဂျက်လေယာဉ်ကိုစတင်ပြီးတော့မှပြန်ဆန်းမောင်းနိုင်နိုင်ခဲ့ပါတယ်နောက်ပိုင်းမှာချက်ယ ర్గర్స్ က1959ခုနှစ်

အတန်ရဲ့အချိန်တက်ပို့ပြီးမြန်တဲ့လင်ရင်ကိုစတင်ပြီးတော့မှမောင်နေခဲ့ပါတဲ့ Yuri Garin ကဆိုရင်1962ခုနှစ်မှာကဘာမည်ကြီးကိုဒီပလန်တိုင်းအတိုင်းပတ်နိုင်ခဲ့သောပုဂ္ဂိုလ်အနေနဲ့နာမည်ထင်ခဲ့ပါတဲ့လွတ်တော်အမတ် John Glenn ကဆိုရင်လည်း1962ခုနှစ်မှာကဘာမည်ကြီးကိုသုံးကြိမ်တတိုင်ပတ်ခဲ့သောလွတ်တော်အမတ်ပဲဖြစ်ခဲ့ပါတဲ့1962ခုနှစ်ဇွန်လ ဆယ်ရနေမှာ nil amstrong as lakapago ပထမဦးဆုံးခြေဆိုင်နိုင်ခဲ့တဲ့လူသားတယောက်ဖြစ်လာခဲ့ပါတယ်လူသားရဲ့ပထမဦးဆုံးပြန်ပွင့်ရံတွဲခြေလန်းတလန်းစလိုက်ခြင်းကအစ်ဘာညဂျီမာလူသားတွေပြန်စမ်းနိုင်ဖို့ရန်အတွက်ဂျီမာတော်ခြေလန်းတွေကိုကျွန်တော်တို့တွေ့ခဲ့ရသောအမိုင်းပဲဖြစ်ပါတယ်ဒီကနေ့ဒီအချိန်မှာဆိုရင်အကတာကိုဒီရင်နဲ့ထောက်တော့ထောက်ပြန်ပြန်စမ်းနေတော့သွာလာနေတော့တမိုင်းကိုလည်းကျွန်တော်တို့တွေ့ရှိရပါတယ်အရင် ကဘာမြကြီးကိုပတ်ခတ်တော်လွတ်တော်အမှတ်ဂျွန်ဂလန်က1998မှာခုနတော့အာကာတာရင်မရှင်အဖွက်တယ်နေအာကာတာကိုသူတော်ရောက်ခဲ့ပါတယ်ဒီနေ့ဒီချိန်မှာအာကာတာဒုံကြီးတွေကိုလည်းအာကာတာကိုလွင့်တင်ခဲ့တဲ့အကြောင်းကိုကျွန်တော်ခဏခဏကြားရပါတယ် ဒီနေ့တချိန်မှာအာကာသရင်မူးတွေကတနည်း mask ကိုခီးတော်ပွေးရံအတွက်သူတို့စီစဉ်နေကြပါရစေ။စမအကျင်မဲ့ယုံကြည်တဲ့အရာကအာကာသရင်မူးတွေတခြားမှာ mask တူတက်မကကြန့်ရှိသောနေရာတွေကိုသွားနိုင်ပွေးရံအတွက်သူတို့တွေချစ်လန်းနေပါရစေ။သခင်ခရစ်တော်ဘုရားပြုပြောခဲ့တဲ့လေဆိုတော့တဖန်တော်ယေရှုကတင်တော်စိတ်နှလုံးပူပန်ခြင်းမရှိစဉ်နဲ့ဘုရားသခင်ကိုယုံကြည်ကြလို့ငှားကိုလည်းယုံကြည်ကြလို့ငှားအပါအီးအိမ်တော်၌နေစရာအခ အများရှိဤသောမဟုတ်လေမဟုတ်ကြောင့်ကိုတင်တို့အားငါမပြောဘဲမနေတင်တို့နေစရာနေရာကိုပြင်ဆင်ခြင်းကငါတော့ရည်ငါဒီတွွားရယ်တင်တို့နေစရာနေရာကိုပြင်ဆင်ပြီးမှတဖန်လာပြန်ရွယ်ငါရှိရာနေရာ၌တင်တို့ရှေ့ဆက်ခြင်းကတင်တို့ကိုငါထန်တို့တိမ်ဆယ်မြင်တကယ်ပါမိတ်ဆွေတနေ့ကျရင်လူသားတွေတောင်းခဲ့နိုင်ငံကိုခยีသွားကြမှာပဲ တို့တော့သင်္ကာပြောမယ်ကောင်းကင်နိုင်ငံကိုတစ်ခါမှမမြင်ဘူးကူကောင်းကင်နိုင်ငံကိုတစ်ခါမှမရောက်ဘူးကူကောင်းကင်နိုင်ငံရဲ့ရဲ့ ddot ပုံတွေကိုလည်းတစ်ခါမှမမြင်ဘူးဘူးအဝေးကြီးမှန်ပြောင်းကားနဲ့ပြီးတော့မှလူတွေရိုက်ထားတဲ့ကောင်းကင်နိုင်ငံရဲ့ပုံကိုလည်းကျွန်တော်တစ်ခါမှမမြင်ဘူးပါဘူးဆိုပြီးတော့မှသင်ထင်ထင်မာလိုက်မယ်ဖမ်ဖမ်ညောင်းများစွာသောသူတွေကကောင်းကင်နိုင်ငံရှိတယ်ဆိုတာကိုယုံကြည်ကြပါတဲ့ဤလူတွေက ကောင်းကင်နိုင်ငံကိုတခါမှမမြင်ဘူးပါဘူး။အွန်လိုင်းကနေပြီးတော့မှ webcam video ကနေပြီးတော့ကောင်းကင်နိုင်ငံရဲ့ပုံရိပ်ကိုသူတခါမှမမြင်ဘူးကြပါဘူး။ကောင်းကင်နိုင်ငံကရှိတယ်ဆိုတာကိုယေထာသောပုံကူရှိပါတယ်။အဲ့ဒီစာယေထာသောစာရွက်တွေကပေါ့နော်။ဘယ်မှာလဲဆိုတော့ e- ကျမ်းစာအုပ်ဆိုတော့စာအုပ်ပေါ်မှာယေထာခြင်းပဲဖြစ်ပါတယ်။ကောင်းကင်နိုင်ငံတကယ်ရှိတယ်ဆိုတော့အထောက်အထားတွေရှိပါသလား။ ကျမ်းစာကပြောပြထားပါသလဲယောဟန်ခငကြီး၆၅တိမှာယေရှုဘုရားကိုယ်တော်တိုင်ကဒီလိုပြောခဲ့ပါတယ်ငါပြီးကောင်းခင်မှာစဉ်သက်တော်အသက်မုတ်ဖြစ်ရင်ယေရှုဘုရားသခင်ကိုယ်တော်တိုင်ကကောင်းခင်နိုင်ငံကတကယ်ရှိတော်နေရာဖြစ်တယ်ဆိုတာကိုသူပြောပြခဲ့ပါတယ်သခင်ခရစ်တော်ပြာကကောင်းခင်နိုင်ငံကတကယ်စစ်မှန်တော်ဖြစ်တယ်ဆိုရင်လည်းကျွန်မလည်းကောင်းခင်နိုင်ငံရှိတယ်ဆိုတာကိုအခိုင်အမာပြောနိုင်ပါတယ်နှិច្င်စရာယောဟန်ကိုယ်တိုင်ကပါပြောခဲ့တယ်လက် ကံကြီးသုံးအငွေ3မှာတောင်းကြီးနိုင်ငံတော်ဒီတီလူနီပြိနှင်းချင်းစရာယောဟန်ကလည်းတောင်းကြီးနိုင်ငံရှိတဲ့အကြောင်းကိုသူကိုယ်တိုင်လည်းယုံကြည်ပါတယ်။သခင်ခရစ်တော်ပြဆိုရင်ဤလောကမှာရှိတဲ့အချိန်မှာတောင်းကြီးနိုင်ငံရဲ့အကြောင်းသူရဲ့တောင်ပေါ်ဒေသနာတော်မှာဆက်ရှိပြန်တဲ့တိုင်သူဖော်ပြခဲ့ပါတယ်။မသက်ခင်း30အငွေ30နှစ်မှာက ခင်ဗျဘုံတိုင်းရှိတော့ငါဤခမီးတော်ဆိုပြီးတော့มาพอปยาทาเกบาเดมาကုခัญญีติငယ်7มาซินเลกองเก็งก็อตันดอจาได้จังวิงก็งานิตะญัตญะโนยางาဤฉิตตาวิติหูกองเก็งก็อตันดอผิดลีเมส ကောင်းကင်တမန်တွေကိုယ်တော်တိုင်းကကောင်းကင်ရှိတဲ့အကြောင်းကျွန်တော်တို့ကိုဖွပြထားပါရတယ်။တမန်တော်ခန်းကြီးတင့်အငယ်၁၁မှာဘယ်လိုဖွပြထားတယ်လဲဆိုတော့အိုဒါလီးလေလူတို့အ θε အချို့ကောင်းကင်တို့ညှို့လျက်နေကြတယ်၊သင်တို့နှစ်ခွာ၍ကောင်းကင်တို့ဆောင်ရွက်ခြင်းကိုထံတော်မူသောထိုယေရှုသည်သင်တို့မျက်မှောက်၌ကောင်းကင်တို့ကြွားသွားတော်မူသည်နှင့်သူတဖန်ကြွားလာတော်မူတဲ့တန်ဟုပြောဆို၏။မေစွေတော်တဲ့ယေရှုကကောင်းကင်ကိုခြိဆောင်တော်သည် အဲ့ဒါကြီးရှူကလေးကောင်းကင်ကနေတပံပြန်ပြီးတော့မှကြွားလာမယ်ဆိုပြီးတော့မှသူရဲ့လူတွေကိုမိတ်ပါခဲ့ပါတယ်။ဓမ္မတိကျမ်းမှာစာအုပ်29အုပ်ထဲမှာတောင်းကြီးနိုင်ငံအကြောင်းနဲ့ပတ်သက်ပြီးတော့မှစာအုပ်အုပ်30မှာဖော်ပြထားပါတယ်။မြာတိတ်ကျန်တခုထဲမှာပင်လဲတောင်းကြီးနိုင်ငံအကြောင်းကို95ကျင်းရည်တွေ့တဲ့ပုံမှာမြစ်ပြီးတော့မှ96ကျင်းဒီကျွန်တော်ပြရမှာဖြစ်ပါတယ်။အဲ့ကောင်းကင်နိုင်ငံကမရှိဘူးဆိုရင်လူတွေတော်တော်များများရဘွား သက်တံမှာကြောက်ရွံ့ခတ်မှုတွေနဲ့ကြုံတွေ့ရမှာပဲဖြစ်ပါတယ် ဘာဖ well ြစ်လို no what, up, no so no ့လဲတောင်းကိနိုင်ငံသားမရှိဘူး sin ဒီကနေ့ကျမတို့တက်ရှင်တဲ့အေကဘာမြင့်ကြီးကဒါပဲလားအကယ်၍များတောင်းကိနိုင်ငံရှိတယ်ဆိုရင်တောင်းကိနိုင်ငံအကြောင်းကျမတို့ပြောတော့အခါမှာဘဝအသက်တာကဒီနေရာတည်းမှာကဗူးဘဝအသက်ရှင်ပြတဲ့အခါမှာနောင်ဘဝနောင်တကဘာမှာအသက်ရှင်ပွင့်ရံအတွက်ကျမတို့အခွင့်အရေးရရှိမှာပဲဖြစ်ပါတယ်သခင်ခရစ်တော်ပြဆုရဲ့တပည့်တော်တွေပြောခဲ့သောအရာကိုတဖန်ပြန်လည်ကြီးရှုကြပါစို့ရှင်ယောဟန်ခရစ်ရဲ့ခန်းကြီးဆက်လေးအငယ်13မှ ဘာပြောသလဲငါအဘီအင်ဒိုနီးရှားနီဇီးယားအခမ်းအနားကြီးရှိ၏ငါဒီသွားပြစင်တို့နေဆာရဲ့ကိုပြင်စင်ပြမတဖန်လာပြန်ရဲငါရှိရာအရင်တိုင်းတင်တို့ရှိစေခြင်းကစင်တို့ကိုငါထန်တို့သိမ်းစယ်နေမြေဆွေတခင်ခရစ်တော်ပြအစ္စကာကိုစပိပြောတော်အခါမှာဘာစကားနဲ့သူစာတင်ခဲ့တယ်လဲတင်တို့စင်လုံးပုံပင်စင်မရှိစင်းနေတခင်ခရစ်တော်ပြသိတယ်သူရဲ့တပြည့်တော်ဒီဤကပါမြေလောကကြီးမှာဒုက္ခစင်ရဲ့ပေါင်းမြောက် များစွာကြုံတွေ့ရမယ်ဆိုတော့ဒီကောင်းကောင်းကိုနားလေထားတဲ့ ဘာဖြစ်လို့လဲဒီတပြည့်တော်ဆက်နှစ်ပါးကတအောက်ကိုဖိငယ်တယ်လူတွေကတံပေါ်မှာထားတော့သခင်ခရစ်တော်ပြာနဲ့ဓုရေပွားသက်တာမှာလူပြီးချိမ့်ွယ်ပြီးနောက်ပိုင်းမှာသူတို့တွေသူရဲ့အလုပ်ကိုခြံထားခဲ့တယ်ဒီသခင်ခရစ်တော်နဲ့အစပြီးပောင်းတင်ပြီးနောက်ပိုင်းမှာဓုရေပွားသက်တာမှာလူတွေရဲ့ညူဆူချင်းလူတွေရဲ့အတိုက်ခိုက်တယ်အများကြီးကိုသူတို့ကြုံတွေ့ရတယ်အဲ့ဒီအချိန်မှာသခင်ခရစ်တော်ပြာကသူတို့ဘာပြောခဲ့တယ်လဲဝင်းတို့စစ်နေလုံးပူပင်စစ်မရှိပါစေနဲ့သခင်ခရစ်တော်ပြာကောင်းကောင်း နာလေခဲ့တဲ့ဣလူရီယပွားသက်တာမှာခုလက်ရှိအနေထားတဲ့ပူပြီးခက်ခဲတဲ့စုံတွေ့ရမယ်။အဲ့ဒါကြောင့်မလို့သခင်ခရစ်တော်ဖျာကသူတပြိ့တော့မပြောခဲ့တဲ့လည်းသင်တို့စိတ်နှလုံးပူပင်ခြင်းမရှိပါစေနဲ့။မိတ်ဆွေဒီနေ့ညမှာဘုရားသခင်ကသင်နဲ့ကျွန်ုပ်ကိုပြောနေပါတယ်။သင်ခုလက်ရှိသက်တာမှာအထက်ကမြောက်များစွာကိုသင်ကြုံတွေ့ရင်ကြုံတွေ့နေရမယ်။ဒီဘုရားသခင်ကစဉ့်ကိုမပြောနေတယ်လို့ဆိုတော့ငါတာငါသမီးသင်စိတ်နှလုံးပူပင်ခြင်းမရှိပါစေနဲ့ဆိုပြီးတော့မှ ဇနိုဒယောက်တိုင်းကိုပြောနေပါတယ်။ဤကကလာအချိန်ကာလမှာတေယမိတာစုဝင်တွေကြွယ်လှွန်သွားတာတွေရှိမယ်။ဤကကလာမှာသင်အလုပ်ပြုတ်သွားတဲ့အတွက်ကြောင့်အစ်မငွေရေးကြေးအခက်ခဲနဲ့တုံ့တွေးရမယ်။သို့တော့သခင်ခရစ်တော်ပြားသင်ကိုပြောချင်သောအရာကငါသားငါသမီးစိတ်နှလုံးပူပန်ခြင်းမရှိပါစေနဲ့။သခင်ခရစ်တော်ပြားပြောသောအရာကဤစည်းပွားရဲ့အဆင်မပြေတာကမခက်ဘူးအသိငယ်လေးတော့အရာပါလို့သခင်ခရစ်တော်ပြားပြောနေခြင်းမဟုတ်ပါဘူး။ဤအခက် ကမရှိဘူးမပြောပါတော့ဘူးလို့သခင်ခရစ်တော်ပြာသင့်ကိုပြောနေခြင်းမဟုတ်ပါဘူးသခင်ခရစ်တော်ပြာသင့်တဲ့ကျွန်ုပ်ကိုပြောနေတော်ရာကစတင်စဲ့နှလုံးပူပန်ခြင်းမရှိပါစေနဲ့မေစသခင်ခရစ်တော်ပြာသမှာတို့ကိုပေးခဲ့သောအီအာမကန်ဆက်အစ်ကဒီတော့ တို့ဘလုံးစပီပြောထားခဲ့တဲ့လည်းမသက်ခင်း28အငယ်20မှာငါသည်လဲကကပါဂုံတိတိုင်အောင်ပင်နဲ့အတူအစင်မပြတ်ရှိသည်မေဆွေတခင်ခွတ်တော်ပြဇမာရုံးနဲ့အတူတက်ကပါဂုံတိအချင်းချင်းဇမာရုံးနဲ့အတူရှိနေမယ်စုတက္ကိတော်ပြကျမရုံးနဲ့ မတဲကရင်၁၁အငယ်၂၈၃၀မှာတပံဘလိုပြောထားသလဲဆိုတော့ဝုန်လင်းရွေးပင်ပန်းတော့သူအပေါင်းတို့ငါ့ထံတို့လာကြလောငါသည်ချမ်းသာပေမည်ငါ့ထံဘိုးကိုတင်၍ထမ်းကြလောငါ့ထံ၌လီခန်ကြလောငါသည်နူးညံ့သိမ်ွဲ့သောသဘောရှိ၏သင်တို့စဲ့နှလုံးဒီသက်တာချင်းကိုရာလိမ်မည်အเจ้าမူကားငါ့ထံဘိုးသည်ထမ်းရွယ်၏ငါ့ဝန်လဲပော့၏ဟုမေတော်မူ၏မယ်ဆွေ ဤပေရကပဲနောက်ထရမိခံကြီး၂၉ငွေ၁၁မှာဘလိုဂတိတော်ပေးထားခဲ့တဲ့လဲ။ငါသိတင်တို့ကိုအကျိုးနှဲစေခြင်းကကြံ့စီတော်အကျဉ်မဟုတ်ပဲတင်တို့ဒီမျော်လင့်တော်အကျိုးကိုရမြေကြောင့်ငွေဝတ်စင်၈၀ခြင်းက ပင်တို့အပေါ်စံစီသောအကျံတို့ကို ngatii မိတ်ဆွေဣစဂာကဘဒုကဘဒုကိုပြောနေတာလေဣစဂာကဖယားသခင်ကိုရတိုင်ကဣသိလာလူမျိုးကိုပြောခဲ့သောစကားဖြစ်ပါတယ်ဣသိလာလူမျိုးတွေဘာဘူးတော်မှာကျွံ့အနေနဲ့မမသွားခင်ကာလမှာဖယားသခင်ပြောခဲ့သောစကားပဲဖြစ်ပါတယ်သူတို့တွင်ဘဝအနေနဲ့အနည်း80လုံးကျွံ့ခံရမယ်အဖြစ်ကိုဖယားသခင်ကသိတယ်သူတို့ကျွံ့ဘဝမရောက်ခင် ဖယားသခင်တို့ပါပြောခဲ့တဲ့လေဆိုတော့ငါသားငါသမီးအတွက်ကောင်းသောအကျဉ်စီငါမှရှိပါတယ်။သင်တို့အတွက်ငြိမ်သက်ခြင်းမင်းကိုငါစီစဉ်ထားပေးတယ်။သင်တို့ရဲ့အနာကလှပသောအနာကရှိတယ်ဆိုတာကိုဣသေလလူမျိုးတွေကိုဖယားသခင်ပေးသောကတိတော်ပဲဖြစ်ပါတယ်။မေစရေဒီနေ့ဒီချိန်မှာအဲ့ဒီဖယားသခင်ပေးခဲ့သောကတိတော်ကလည်းကျမတို့အတွက်ပဲဖြစ်ပါတယ်။ဒီနေ့ကျမတို့ကြည်ပြီးတော့မှတခင်ခရစ်တော်ဘုရားပြောနေတယ်လေဆိုတော့သင်ရဲ့ဘဝသက်တာမှာ ဒီမြောက်လောက်နဲ့ဇက်လန်ကမပြီးသွားဘူးငါတာငါတည်းမင်းတင်တော့စိတ်နှလုံးပူပန်ခြင်းမရှိပါစေနဲ့သင်ရဲ့အနာဂတ်မှာလှပဖို့အချိန်တွေရှိနေပါတယ်။တော့သင်တို့တောင်းကိနိုင်ငံကိုပြင်ဆင်ထားပေးပါတယ်ဆိုပြီးတော့မှ the concrete plan ကျမတို့ကို credit တော့ပေးထားပါတယ်။ဒီနေ့တချိန်ကြလို့ရှင် EO 10% 5% 4%နည်းရင်းဆိုင်နေရတော့ပြပါမြကြီးကိုသင်စွတ်လို့ပြီးတော့မှကျွန်တော်ပြင်ဆင်ထားတော့ကောင်းကင်နိုင်ငံမှာသင်သွားရပြီးနေရမယ်ဆိုပြီးတော့ကတိတော်ပေးဖြစ်ပါတယ်။တကယ်ပဲလားကောင်းကင်နိုင်ငံရှိတယ်ဆိုတာကကျမတို့ယုံလို့ရသလား။ဒီနေ့ပုံကတော့ရရှိခဲ့ပါတယ်။သူနာမည်က Kha Max ပဲဖြစ်ပါတယ်။ဒီပုံကဘာပြောလူတွေကဖခင်တရားနဲ့အသက် ကျန်တာဘိန်းလူတွေကိုဘိန်းဆွဲစေတယ်လို့ပဲဖြစ်တယ်ဆိုပြီးသူပြောခဲ့ပါဗိကမက်စ်ကတောင်ဘယ်လိုပြန်ပြောထားတယ်လဲဆိုတော့ဖရာနိုင်ယုံကြည်အားကိုးတော်သူတေကကိုရင်းဆန်ဆန်မျော်လင့်ခြင်းကိုသူတို့ရရှိတယ်တကယ်အဲ့ဒီမျော်လင့်ခြင်းကတကယ်အဲ့ဒီပျော်ရွှင်ခြင်းကတကယ်မဟုတ်ဘူးဆိုပြီးတော့မှကာမက်စ်ကပြောထားခဲ့ပါတယ်ကာမက်စ်ကိုယ်တိုင်ကဘာပြောခဲ့တယ်လဲဆိုတော့ဖရာသခင်ကိုယုံကြည်ခြင်းကလူတွေကိုချစ်ခိုက်စေတယ်ဆိုပြီးသူပြောခဲ့ပါတယ်ဇမာတိကနေ့ဒီအချိန်မှာ ခွေရည်များတာရာခက်မယ်ဆိုရင် commerce ကိုကျမပြောချင်တော့အရာတစ်ခုရှိပါတယ်ဒါပေမဲ့ကျမပြောလို့မရတော့ဘူးဘာဖြစ်လို့လဲ commerce ကအနောက်လန်ဒန်မြို့ရဲ့ high gate တင်ဆိုင်ကောမှာအခုသင်တိုင်းမှာအဲ့ပြောနေတယ်ကျမသူ့ကိုတွေ့ရင်ပြောချင်တော့ရလေကျမတို့တွေဖရသခင်ကိုယုံကြည်တဲ့အတွက်ကြောင့်타와라အဲ့타와라ပျော်ရွှင်ခြင်းကိုရရှိတယ်တကင်ကွတ်တော်ကိုယုံကြည်ခြင်းကကျမတို့သက်တာမှာပြည့်ပြည့်စုံသောဘဝကိုရရှိတဲ့ကြောင့်သူ့ကိုပြောချင်ပါတယ် ဒီနေ့ဒီချိန်မှာ karma က꽌လုံသွားပြီးသူအသက်64နှစ်မှာသူ꽌လုံသွားခဲ့တဲ့ဇမ္မာကိုယ်꽌သောဖယားက attachment နေတုံးပဲဇမ္မာကိုယ်꽌နေသောဖယားကကြီးမြတ်နေတုံးပါပဲတိမ်ကြခင်တော့ကမိတ်ဆွေတရား Cancer yoga ဖြစ်တဲ့အတွက်ကြောင့်သူတော်တော်မှနေမှောင်ဖြစ်တဲ့အကြောင်းကိုသိရှိလိုက်ရပါတယ်သူရဲ့နောက်ဆုံးအချိန်အထူးသဖြင့် Cancer yoga နဲ့သူယဉ်ဆိုင်တိုက်ခိုက်နေရသောအချိန်ကလာမှာ သူအနေနဲ့ဆက်လက်ပြီးအဖက်ရှင်ပွင့်ရင်တည်းသူအာကိုလို့ရတဲ့အရာ၃ခုရှိတယ်လို့ဝင်ကားခဲ့ပါတယ်။နံပါတ်၁အရာကဘာလဲဆိုတော့ဖခင်ကိုယုံကြည်ကိုးစားခြင်း။နံပါတ်၂ကသခင်ခရစ်တော်ဖခင်ကအပြစ်သားတွေအတွက်လာရောက်ပြီးအစေခံခဲ့တယ်ဆိုတော့ယုံကြည်ခြင်း။ဆိုတော့သူဘာပြောခဲ့တယ်လဲဆိုတော့အဖက်တာမှာတစ်ခုပြီးတစ်ခုယုံကြည်ရအာကိုရမှတ်နေတော့အခါမှာကန်စာယောဂါကိုခံစားနေရတော့ဖခင်ရဲ့သားသမီးကမပြောနေတယ်လဲဆိုတော့ ရပါတယ်ဤโบวกာဒီမှာပင်送တော့မှာမဟုတ်ပါဘူးထာရအသက်ကိုကျွန်တော်ဆက်လက်ပြီးတော့မှကြီးစုနေပါတယ်တခြားကောင်းတော့နှစ်ရက်ကရောင်ရှိလာတော့မယ် ကောင်းကင်နိုင်ငံကဇနုပ်ကိုစောင့်နေပါတယ်။တနေ့ကြလို့ရှိရင်ယုံတော့သူတွေအကုန်လုံးပွားရောက်ပြီးနေထိုင်ရမယ်။ကောင်းကင်နိုင်ငံကိုဇနုပ်နဲ့ဝင်စားရမယ်။အဲ့ဒီချက်ရောက်တဲ့အခါကြလို့ရှိရင်ဒီကနေ့ဇနုပ်ဒီအင်စာယောဂကြောင့်တုံ့တွေးနေရတော့ဒီနာကျင်ခြင်းစပင်ဇချင်းပစတဲ့နာနေရတယ်။အစာပြတ်တာတယ်။အဲ့လိုမရတဲ့ဒီပြဿနာတွေကိုဇနုပ်စင်စားเสียမလို့တော့ဘူး။ဟာလေလုယာဘုရားသခင်ကစစ်မှန်တယ်။ဘုရား ကံကဒါကကင်ကွတ်တော်အားဖြင့်ကျွန်တော်တို့ကိုတဲ့တင်ချင်းကိုပေးတယ်ဆိုတဲ့အကြောင်းကိုဒီကနေ့သူချီးမွမ်းပြီးအသက်ရှင်နေပါတယ်။မိဆွေကောင်းတဲ့နိုင်ငံကတကယ်ကိုစစ်မှန်သောနေရာဒီနေ့ဒီချိန်ကြောင့်လို့ရှိရင်ကျမတို့တွေထော်ရွာပွားရွေးနေထိုင်ရမယ့်နေရာပဲဖြစ်ပါတယ်။ကျမတို့ကဘာမည်မှာအသက်ရှင်နေသောလူသားတွေအကူအညီလိုအပ်ပါတယ်။ဒါဖြစ်လို့လေကျမတို့လူသားတွေကနာကျင်ချင်းတွေကြုံးွားခြင်းအသက်တာကိုကြုံတွေ့နေရပါတယ်။ လူတွေတော်တော်များများခုနပြောတော့လူတွေတဲ့မှာခရယံနေလဲပါပါတယ်ဒီခရယံတွေကဝิญญေယျာမှာ Ciò လဲတယ်ဤခရယံတွေကလဲဘဝရဲ့ခန္ဓာကိုယ်နှာကျင်ခြင်းကိုခံစားရတော့ခမဤခရယံတွေဝမ်းလဲကြွေကြရတယ်ဤခရယံတွေကလဲဒီရှင်းပြောင်းတဲ့အစတာဝိညာဉ်ဆိုင်ကြုံတွေ့ရပါတယ်တော်တော်အမိုက်ဆုံးကျမတို့ဒီဤဖြစ်ပြနေသောအရာကိုကြิบတရားကိုတရားအပြစ်လက်ညိုးထိုးပြီးတော့မအပြစ်ပင်မဟုတ်ပါဘူး အာပြိလို့လေဘုရားသခင်ရဲ့ဂရုနာတော်ကကြီးမာတယ်။အဲ့ဒီဘုရားသခင်ရဲ့ဂရုနာတော်သူ့ရဲ့ယေရှုတော်ကြောင့်ကျွန်တော်တို့တနေ့တောင်းခင်နိုင်ငံကိုဝင်စားရမှာပဲဖြစ်ပါတယ်။ဘုရားသခင်ကပြောထားတယ်လေဆိုတော့ဤကမ္ဘာမြေကြီးကိုအာရတဲ့သူတွေကိုအကင်ပွဲရံအတွက်ကြွာလာခဲ့ခြင်းပဲဖြစ်ပါတယ်။လက်ခင်ခရစ်တော်အပြင်ကျွန်တော်တို့ရဲ့အသက်တာမှာမျောလင်းခြင်းရှိပါတယ်။ တင့်တည်သလားမိတ်ဆွေတခင်ခရစ်တော်ဘုရားကားဆိုရင်ဤကဘာမည်ပေါ်မှာရှိတော်ခွန်အားကြီးတော်ဒီလိုကယ်တင်ဖို့ရန်အတွက်သူလာခဲ့တာမဟုတ်ပါဘူးတခင်ခရစ်တော်ဘုရားကားကောင်းသောသူတွေကိုကယ်တင်ဖို့ရန်အတွက်ဤကဘာမည်ကြီးကိုကြ óa လာခဲ့ခြင်းမဟုတ်ပါဘူးဤကဘာမည်ကြီးကိုသူကြ óa လာခဲ့တာ သစ္စာလေးဂျုံမတော်သူတွေမကမှုတွေပြုတ်လောက်တော်သူတွေအာနေသောသူတွေဝဉဉရရမှာအဖန်တလဲလဲလဲချနေတော်သူတွေကိုကဲတင်ပွေးရန်အတွက်အေကဘာမြေဘော်ကိုတကင်ခွတ်တော်ပြကြွာလာကက်စင်ဖြစ်ပါတယ်တမန်တော်ရှင်ပေါလုကသူ subset ောင်းခဲ့တယ်သူဘဝတက်တာမှာဒုက္ခဆင်းရဲကနေလွတ်မြောက်ပွေးရန်အတွက်သူ subset ောင်းသောအခါမှာဘာသခင်သူ့ကိုဘလို့ပြန်ပြီးအဖြေပေးခဲ့တယ်လဲဒီနစ်ကို can you ဆက်နေအငယ်ကိုမှငါဂျေဇုသည် သင်အပေါ်လောက်ပေအင်းငါတကောဒီအာနေချင်းအဖြစ်နိုင်စုံလင်တတ်သည်ဟုမေတောမူ၏ကျွန်တော်တို့ကစရင်ဇုံတွေ့တော်ကမှာဖယားတစ်ခင်ရဲ့ယေရှုကကျွန်တော်တို့ရောက်တိုင်းအတွက်လုံလောက်ပေယခင်ယေရှုပြာက အမ်းနေသောသူကိုကဲပြင်းပိုးရန်အတွက်ကြွားရအောင်လာကက်စံပဲဖြစ်ပါတယ်။သင်ကောင်းကင်နိုင်ငံကိုသွားချင်တဲ့ဆိုရင်သင်အားနေသောသူတယောက်ဖြစ်ဖို့ပဲလိုအပ်ပါတယ်။လူတွေတော်များများကတို့တွေကောင်းကင်နိုင်ငံကိုသွားပိုးရန်အတွက် တောင်းတသူဖြစ်ပွားရန်တွဲလို့အပ်တဲ့ခွန်အားကြီးသောသူတွေဖြစ်ပွားရန်တွဲလို့အပ်တဲ့ဆိုပြီးတော့မှ調査อยู่ကြပါရတယ်။အဲ့ဘာနဲ့တူတယ်လဲဆိုတော့ခုနောက်တုန်းကခေါနဝေးရေတိုက်ကြီးကနေပြီးတော့မှပြင်ပွင့်ရန်တွဲ調査ခတ်တော်ကလေးလေးနဲ့တွေ့ပါတယ်။ကျမတို့နေ့စဉ်အသက်တာမှာရေတကုန်ကကြားလာတော့ရေကနေပြီးတော့မှအဲ့ဒီပြောင်းပြန့်ပြန်တဲပွင့်ရန်တွဲ調査နေတော်သူတွေလိုပဲဖြစ်နေပါရတယ်။ရှင်ပေါလုကနေပြီးတော့မှဖိလိပ္ပိခံကြီးသုံးမှာဘလို့ပြောထားခဲ့တယ်လဲ။ ဖိလိပ္ပိကံဤသောငယ်သုံးမှာငါတို့သည်ဇာတိ၌အာကိုချင်းမရှိပဲဆောတီမှာရှင်ပေါလုခိခါတော်ကလူတွေတော်များများကကောင်းကင်နိုင်ငံတော်ကိုဝင်စားပွဲရန်အတွက်ကယ်တင်ခြင်းကိုရရှိပွဲရန်အတွက်လူရဲ့ခွန်အားနဲ့စူးစိုက်ခဲ့တော်သူတွေမြောက်များစွာရှိပါတယ်။အဲ့ဒီခိခါတော်ကဂျူးလူမျိုးတွေရဲ့အယူရိုးရာထုံးစံတွေအထုတပြည့်အကြီးအဖျားလိချင်းအပြင်ကောင်းကင်နိုင်ငံကိုဝင်စားရမယ်ဆိုတော့သူတင်ချက်တယ်။ရှင်ပေါလုကဘာပြော ကဲတယ်လူသားတွေကဲ့တင်ချင်းရပွင့်ရန်အတွက်ကျမတို့ရဲ့အသွေးအသွေးရဲ့အစာကျွန်တော်ရဲ့လူရဲ့ဇာတိကိုအာကိုလို့မယဘူးပြောခဲ့ပါတယ်လူသားတွေကဲ့တင်ချင်းရပွင့်ရန်အတွက်ကြိုးစားမှုအရာမန်တမြက ဘတော်မမလုံလောက်ပါဘူးကျမတို့ကဒင်းချရာပွင့်ရံတွေကိုနီကိုဟံကိုရဲ့ဇာတိကိုအာကိုလိုမရတဲ့အကြောင်းရှင်ပေါ်လူကဆက်ပြောထားခဲ့ပါတယ်ဖိလစ်ပိကန်ကြီးသုံးအငဲလေးမှာသို့တော်လဲငါဖြစ်နေဇာတိနိုင်ကိုစားစရာအကြောင်းရှိအချားသူမီဒီကဇာတိနိုင်ကိုစားစရာအကြောင်းရှိသည်ဟုထင်နေ နာမုကာတာရွေးရှိဒီချိန်မှာမဲ့ဆွေကြီးပြောင်းရှင်ပေါ်လူကကိုယ့်ရဲ့ဇာတိကိုယ့်ရဲ့ကြိုးစားကြင်ကြံအားထောက်မှုကိုအောက်ကိုပြိတော့မှတောင်းကြီးနိုင်ငံကိုဝင်စားမဲ့စရင်ငါကသာရွေးကြီးမြတ်တယ်ဆိုပြီးသူကသူပြောခဲ့ပါတယ် တို့အစ်ရှင်ပေါလုကပဲတပံပလို့ဆက်ပြောထားသလဲဖိလိပ္ပိခံရသောအငယ်၅၆မှာငါသည်ရှည်မြောက်သောနေ၌အပြာလီချင်းကိုခံရ၏ဣတိယလအမျိုးပင်ခြင်းမဲအຫນွယ်ဖြစ်၏ဟေဘဲလူမှာဆင်သက်သောဟေဘဲလူစစ်ဖြစ်၏တရားအားဖြင့်ဖာရိရှဲဖြစ်၏စိတ်အားကြီးချင်းကိုမင်းသောငါသည်အဖင်းတော်ကိုညင်ဆဲသောသူဖြစ်၏ပညတ်တရားအားဖြင့်ရသောပြောင်းမခြင်းကိုမင်းမြန်းသောငါသည် အပြစ်တင်ခွနဲ့กินလို့တော်သူဖြစ်နေစေဒီနေ့ဒီချိန်မှာလူတွေတော်များများကကျွန်ုပ်ဒီအပြစ်တင်ခွနဲ့กินလို့တယ်ဆိုပြီးသူတို့များများကကိုယ်ကိုအကန့်မပြောရဲပါဘူးသို့တော်ရှင်ပေါ်လူပါပြောတယ်လေဒီမှာကြည့်အဲ့ဒီခက်ခါတော်ကပါရစ်ရှယ်တယောက်ရဲ့ချင်းခုတေကတော်ကိုစည်းကန်ဒီများလွန်လာပါတယ်ပါရစ်ရှယ်တေရဲ့ချင်းခုနဲ့ထဲမှာသူရရဲ့တောင်းဆုမှုတွေလိုက်နိုင်ရတဲ့အရာတွေကဥပဒေသားတေကအလုံးမပင်များပြပါတယ် တို့တော့ရှင်ပေါလုကသူရဲ့စင်ကြင်ခြင်းကိုသူကဂေါလူဝင့်ကြွားစွာပြောနေတာမျိုးလုံးဝမဟုတ်ပဲစင်ကြင်ပဲဖြစ်သောအရာကိုသူပြောခဲ့ပါတယ်ဖိလိပ္ပိခံရတဲ့ခနေ့မှာရှင်ပေါလုကပြောခဲ့တယ်လေသို့တည်းလေငါ၏အကျိုးစီးပွားကိုပြုစုသောအရာရှစ်သမားတို့ကိုရှုံးစေသောအရာကဲသောခရစ်တော်ကြောင့်ငါထင်မှတ်၏ ရှင်ဘောလူကခုနရပါရီရှရဲ့ဂျန်တာပုတ်ကိုစိတ်ပြပြပြပဲမှာစိတ်အားချက်တန်တော့သူရဲ့ကောင်းမှုကုသူတွေတို့သူအားမကူပဲနဲ့သူကသူဘာတဲ့သူကတည်းကစဉ်စဉ်နေတော့အခါမှာသူကရှောင်းနေတော့သူတရားဖြစ်တယ်လို့သူပြောတယ် အငြင်းရှေ့မှာတဖန်ပြုဆက်ပြောသားတယ်ထိုမြမကငါဤသခင်ယေရှုခရစ်ကိုသ í သောပညာသည်အ배မြလောက်ကြီးမြတ်သူကိုထောက်ရခတ်သိန်းသောအရာတို့ကိုရှုံးစေသောအရာကဲသောငါတင်မဲ့၏ဖိယပဝတ္တာမှာပါရိရှေပြည့်စံတဲ့ပုဂ္ဂိုလ်ပြည့်စုံခြင်းကျက်သောအရာတွေက အလသာပဲအမှိုက်သေးလိုက်လို့မျိုးပဲဇမရောတက်တာမှာခရစ်တော်မရှိဘူးဆိုရင်လောက်ဆောင်နေတော့အရာတွေကအချင်ိပဲဖြစ်ပါလေရှင်ပေါလုပါပြောခဲ့တယ်လို့ဆိုကျွန်တော်ရဲ့သက်တာမှာသခင်ခရစ်တော်ဖရာမရှိဘူးဆိုရင်ကျွန်တော်လောက်ခဲ့တော့ကုသူကောင်းမှုတွေကျင်ကျင်ချင်းတဲ့အကုလုံကအလသာပဲအငယ်၁၇မှာရှင်ပေါလုတဖန်ဘလိုဆက်ပြောထားတယ်လဲပြညက်တရားအဖြစ်ရတော့ကို trong chung bộ mgoza be crypto go yong chi chin a phin ya do pham met chin thih do yong chi chin atwa ja phya pe do mu do pham met chin go goza thap phin crypto go a mya ya ywe thot khan nai diba mie chang ta ga lu yet bwa go pjang le do a ya be phit par de shin paul ye tat ta go pjang le si do a ya phit par de shin paul lu di che mai ba pyo tha de le pinyat dia go cin chan de atwa ja ka mu ku zi ဒါကိုပြုလုပ်တဲ့ရရှိတဲ့ကျွန်ုပ်ရဲ့ဒီပြောင်းမဲ့ခြင်းကိုကျွန်တော်မလိုချင်ဘူး။နောက်ဘက်တရားတော်ကိုနာခံတော့ဖြစ်ပေါ်လာတဲ့ကျွန်ုပ်ရဲ့ပြောင်းမဲ့ခြင်းကိုကျွန်တော်လုံးဝမလိုချင်ဘူး။တို့တော့ခရစ်တော်ဖရားကိုယုံကြည်ခြင်းအဖြစ်ကျွန်ုပ်ရရှိမဲ့ဖယားတစ်ခင်ရဲ့ပြောင်းမဲ့ခြင်းကို ကျွန်တော比比်လူစံတဲ့ဘာဖြစ်လဲယု皆皆ံကြည်ခြင်းအပြင်ကြယ်ဆက်ပြီးပြောရအောင်မိတ်ဆွေဒီနေ့ဒီချိန်မှာဖြောင့်မခြင်းလို့ပြောတော့အရာကတကတော့တကယ့်ကိုကြီးမကြီးကျဲတော့အရာပဲဖြစ်ပါတယ်ရှင်ပေါ်လူကကျွန်တော်တို့ဒီဖယားတခင်ရဲ့ဖြောင့်မခြင်းကိုရရှိနိုင်တယ်လို့ပြောတယ်ဒါအယံအောဆရာကတော့အရာဖြစ်နေမှာပဲအဲ့ဒါဆိုရင်မိတ်ဆွေစဉ်းစားကြည့်ရအောင် ကျမတို့ရဲ့ဖရះသခင်ရဲ့ဖျောက်မခြင်းနဲ့ပြေဝပွင့်ရင်တွဲ့ကျွန်တော်တို့ရဲ့အက်ဖက်တာမှာဖရះသခင်ရဲ့ဖျောက်မခြင်းနဲ့ဘောလန်ဒိုအက်ဖက်တာတကယ်ရရှိနိုင်သလားမိတ်ဆွေကျွန်မတို့တွေကောင်းကင်နိုင်ငံကိုသင်ဝင်စားခြင်းတည်းဆိုရင်ဖရះသခင်ရဲ့ ပြောင်မတ်ခြင်းပင်ပါရှီမဘဲဒီကောင်းကင်နိုင်ငံကိုတင်ဝင်စားလို့ရမှာပဲအဲ့ဒါဆိုရင်တရားကိုစိတ်ဝင်စားစရာကောင်းတော့အရာကသင်ထာဝရအသက်ကိုလိုချင်တဲ့ဆိုရင်သင်ပွားသက်တာမှာသင်လိုအပ်တော့အရာကဘုရားသခင်ရဲ့ပြောင်မတ်ခြင်းပဲဖြစ်ပါတယ်။အ í ဘုရားသခင်ရဲ့ပြောင်မတ်ခြင်းတင်နိုင်ရှိတယ်ဆိုရင်သင်ကောင်းကင်နိုင်ငံကိုဝင်စားပွင့်ရံတွဲထိုက်တန်တော့သူပဲဖြစ်ပါတယ်။သင်ကဘလို့ပြောတဲ့လဲ။အဲ့ဒါဆိုရင်ဘုရားသခင်ရဲ့ပြောင်မတ်ခြင်းရရှိပွင့်ရံတွဲဘလို့လုံးရမှာလဲ။ အလောက်လွယ်သလားဟုတ်ကဲ့မေဆွေယုံကြည်ခြင်းအပြင်ဘုရားသခင်ကသူရဲ့ပြောင်းမခြင်းကိုဇမတို့ကိုပေးမှာပဲဖြစ်ပါတယ်။သူရဲ့ပြောင်းခြင်းစီမံကိန်းအစီအစဉ်ကဇမတို့အတွက်ပဲဖြစ်ပါတယ်။သင်ဘုရားသခင်စီကို ယုံကြည်ခြင်းအားဖြင့်တခင်ယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ဖရာယဲခြေတော်ရင်းကိုတင်ရောက်လာသောအခါမှာဖရာသခင်ကတင့်ုံပါပြောတယ်လေဆိုတော့ငါသားငါသမီးသင်ရဲ့အပြစ်တွေအကုန်လုံးကိုယူဆောင်ပြစ်လိုက်မယ်ခရစ်တော်ရဲ့ပြောင်းမခြင်းကိုတင့်ကိုပေးမယ်ဘရားအဖြစ်တရားရှိတယ်ခရစ်တော်ရဲ့ပြောင်းမခြင်းကိုသင်လိုရရှိတယ်လေယုံကြည်ခြင်းအားဖြင့်တခင်ခရစ်တော်ပြားကိုယုံကြည်ခြင်းအားဖြင့်ဘရားသခင်ရဲ့ပြောင်းမခြင်းကိုတင်ရရှိမှာပဲဖြစ်ပါတယ် သောသောတစ်ပါးဖြစ်အောင်မှာလဲဖိလိပ္ပိခရင်3အငယ်37စက်တစ်မှာပြေချင်းမှာထမြောက်တော့အခွင့်ကိုငါရနိုင်ကြောင်းလည်းကိုတော်သည်အသေးခံတော်မူသည်နီးတူငါသည်လဲအပေခင်ပြထုတ်သခင်ကိုလကောင်းထမြောက်တော်မူချင်းဤတန်ဘောကိုလကောင်းစင်းရခံတော်မူချင်းကိုဆတ်ဆန့်၍ခံချင်းကိုလကောင်း ကျွမ်းချင်းကရှင်ဘုလူကပါပြောထားတယ်ဆိုတော့ရှင်ပြန်ထမြောက်ခြင်းကိုကျွန်ုပ်လိုလာတဲ့ရှင်ဘုလူကပြောတယ်လေတခင်ခရစ်တော်ပြဒုတိယအကျင့်ကြွားလာတော့ကမှာအကယ်၍ကျွန်ုပ်က노ထလာမယ်ဆိုရင်အဲ့ဒီအချိန်မှာကျွန်ုပ်လိုအပ်တာကတခင်ခရစ်တော်ပြရဲ့ပြောင်းမခြင်းဖြစ်တဲ့ကျွန်ုပ်ကိုယ်တိုင်ရဲ့ပြောင်းမခြင်းမဟုတ်ဘူးလူတယောက်ကကျွန်ုပ်ရဲ့အနေလုံးသားထဲမှာနေရာယူထားနေတယ်ဆိုရင် မေဆွေအဲဒီတင်း nlm Tao ကိုနေရာယူသောသူကဘုသူလဲအခြားလူတယောက်လားသခင်ခရတ္တဘုရားလားသခင်ခရတ္တဘုရားကိုသိစဉ္သခင်ခရတ္တရဲ့ဖြောက်မှတ်ခြင်းကညှင့်ခြင်းညခြင်းဖြစ်မလာဘူးအပိန်ကလေးတွေစိုက်တဲ့ခါမှာ ਜੀਤਵਾ ਦੇ ਆਯਾਮ ਜੋ ਜਮਾਦੋ ਨੇ ਸੰਤੱਤਾ マー ਕ੍ਰਿਆਨ ਯ ਤੱਤਤਾ マー ਆਨੇਛਿੰਨ ਧੀ ਸੀਦੇ ਸੋ ਸਿੰਮਨ ਦੋ ਕ੍ਰਿਆਨ ੜੀ ਕਾ ਸੱਲੈਬ ਈ ਦੋ ਮਾ ਜੀਤਵਾ ਲਾਪੋ ਦੂ ਧੀ ਫਿੱਟ ਹੈ ਜਮਾਦੋ ਜੀਤਵਾ ਛਿੰਕਾ ਮੈ ਯੰਟਣ ਨੀ ਬੂ ਮੈ ਸਵੇ ਸੋ ਜਮਾਦੋ ੜੀ ਵੁਨਿਯੇ ਯਿਆ ਮਾ တပည့်ပြည့်ကြည့်ထွားလာနေသလားကျမတို့တွေသက်တာမှအရင်ကစိတ်မရှိတော့အရာတင်းဘို့ကျမတို့တွေလွန့်ပြစ်ထားလိုက်ပြီလားကျမတို့ဝွင့်ရရကြည့်ထွားပွင့်ရံတော့ကျမတို့ဘာတွေလောက်ဆောင်နေသလဲအကြိမ်ခွင့်နာပြောသူလိုပဲအပင်ကြည့်ထွားတဲ့စရာကအညာတွင်အချင်းဖြစ်မလာဘူး တက္ကတကဲကိုကြီးမားသောတိုက်ပွဲပဲဖြစ်ပါတယ်။ကျမတို့ရဲ့တစ်ခါလဲကြာလို့ရှင်စိတ်ကတော့တတ်တယ်၊စိတ်ကြီးဆိုတတ်တယ်၊အတ္တစိတ်တွေရှိတယ်၊စိတ်မရှိခြင်းတွေရှိတယ်။ကျမတို့ရဲ့သူများရဲ့မကောင်းကြောင်းတွေပြောတတ်တယ်၊အရက်တော့တတ်တဲ့ပြဿနာတွေ၊ဒါဒီအကုံတော့ကိုဖျားသခင်စစ်ဖို့ပုံအပ်ပြလိုက်ပါ။ရှင်ပေါ်လူပါပြောခဲ့တယ်လေဆိုတော့ဒီယောမမျိုးမှာရှိတော်အသိတူတင်သားတွေကိုရှင်ပေါ်လူကဒီလိုပဲအပြေခဲ့ပါရဲ။ယောမခင်ချောက်ငင်စက်တ္တမှာ <th> တန်တော့ဒီအပြစ်တရားနဲ့ဆိုင်တော့အရာနိုင်ကအေးဖြစ်ပြီးမှုရဲ့လကဘုရားသခင်နဲ့ဆိုင်တော့အရာနိုင်ကငါတို့သခင်ယေရှုခရစ်အားဖြင့်အသက်ရှင်ပြီးမှုရဲ့လကကိုကိုကိုထင်မှတ်ကြလောအပြစ်တရားနဲ့သက်ဆိုင်တော့အရာကကျွန်တော်တို့ကိုသိခြင်းကိုပို့ဆောင်ပေးတယ်တို့တော့သခင်ယေရှုခရစ်အားဖြင့်ကျွန်တော်တို့တွေ သေရှင်ပြန်ရာရှိပါလေယောမခဏကြီး6ရက်6မှာတဖန်လိုပြန်ပြောထားသလဲအကျဉ်သွေးဤအထန်၌အစေခံကြုံဖြစ်ခြင်းကတင်းတို့ဝင်ရအစေခံဤထောသူသည်တေချင်းနှင့်ရှင်သောအပြစ်တရားဖြစ်စေပြတ်မဲ့ရာတို့ရောက်ခြင်းနှင့်ရှင်သောနားထောင်ခြင်းတရားဖြစ်စေ then doti takin phet ti go ma ti cha da lo kaung kin nay ngan go win za chin de so yin luri ti che ba pyaw le so aw a pin set a pye pye ti ya go set let pi lou lai me the concrete do pya twa la khani a chin ti ma kaw mu di ig ba mi lo ka ji ma pyaw pyaw pa pa attention nei au me dilo myo pyaw pyaw pa pa attention nei ya na be gedin chin chin ya do me ချိုကအလိုပြောကြတယ်။မိတ်ဆွေကနေချင်းတဲ့ရင်စကားကဒီလိုမျိုးအလုံးမလုပ်ပါဘူး။တို့တော့မိတ်ဆွေအီသွန်တင်ဆက်ကဆိုရင်လူတွေကိုပျက်စီးအောင်လုပ်တော့တုန်တင်ဆက်ပဲဖြစ်ပါတယ်။တောင်းခင်နိုင်ငံကို ဝင်စားခွင့်ရတော်သူတွေဖြစ်ပွင့်ရင်တော့ကျမတို့ကိုယ်ကိုပြင်ဆင်ပွင့်ရင်တော့လိုအပ်ပါတယ်။ကျမတို့သက်တာမှာကျမတို့ဘုရားနဲ့ဝေးกว่าစေတော့အပြစ်တရားတွေကိုကျမတို့ဖယ်ထုတ်ပြရမှာဖြစ်ပါတယ်။တချို့ကပါပြောလဲဆိုတော့အော်ကျွန်တော်တည်းအခုအသက်တာမှာပို့ပြီးတော့မှစ조사ရမှပို့ပြီးစွတ်တောင်းရမယ်ပို့ပြီးတော့မှအစားရှောင်ရမယ်။အစားရှောင်စွတ်တောင်းခြင်းကကောင်းတော်ရာဖြစ်ပါတယ်။သို့သောမိတ်ဆွေကျမတို့ပို့ပြီးစွတ်တောင်းတယ်လို့ပို့ပြီးအစားရှောင်တယ်လို့ကျမတို့တွေက ကင်းနိုင်ကူပြင်ဆင်လို့မရပါဘူးစွတ်တောင်းချင်းအဖင့်တမတို့ရဲ့အသက်တာကိုဒီကင်ခရစ်တော်ဘုရားကိုလုံးဝပုံအပ်ပယ်ရတဲ့တို့အပ်ပါတယ်တို့ဒီတောင်းပေါင်းနေရင်လည်းအရှင်းမကိုရဲ့အခြားတစ်ယောက်ကဖျက်ပြင်းမောင်းသွားရင်စိတ်တူတဲ့ဒီအချိန်မှာ all လို့လမ်းပေးလိုက်ပါကျမတို့အနောက်မှာအကားထုတ်ွေးရံအတွဲစောင့်နေတော်သူကစိတ်စိတ်တုံးနေလို့ကျမတို့អော်နေတော့တာမှာဩခဏလေးရက်လိုက်ပါကိုရက်အတန်ကိုအသုံးပြပြော်မအဲ့ဒီဒိကိုကောင်းကြည့်ပေးပါတခါတလေကြလို့အင်တာနက်မှာပေါ်လာတော့အရာတွေမကောင်းသောအရာကိုဟာဖြန့်ကြပါဆိုပြီးတော့မှဒါကလစ်လောက်ပါပြီးစုံစမ်းခြင်းတွေပေါ်လာတယ်အဲ့ဒီအချိန်မှာခဏလေးရက်ပြီးတော့မှဖရားသခင်ကိုဆွတ်တောင်းလိုက်ပါရှင်ပီတူပါလောက်ခဲ့တယ်လေ ကိုယ်တော်ဖ ያ ကျွန်ုပ်ကိုအဲ့တင်တော်မူပါကိုတော်မကယ်တင်ဘူးဆိုရင်ကျွန်ုပ်ကအီဟီထဲမှာနိမ့်မြုံနေလိမ့်မယ်ကိုတော်ကယ်တင်တော်မူပါဆိုတော့ညာကျွန်ုပ်တို့တွေဖယားသခင်စမ အောခဘွေရင်အတွက်အပြစ်တရားနဲ့လူမပြောပြန်အတွက်နေ့စဉ်ဖျားဖို့အော်ခွေရမယ်အချိန်ကာလပဲဖြစ်ပါတယ်အေကောက်ခင်း30ငွေ73ပါလူလိုက်ဖြစ်တဲ့သုံးစဲနောက်ဆက်ရှင်ကိုသာတင်တို့ဒီခံရကြရေဖျားသိခင်ဒီသစ္စာနဲ့ပြေဆုံးတော်မူသည်ဖြစ်ရွယ်တင်တို့မခံနိုင်တော့သုံးစဲနောက်ဆက်ရှင်ကိုတင်တို့နိုင်ရောက်စိတ်တော့ငါအခွင့်ပေးတော်မူမမူတင်တို့ဒီခံနိုင်မြအောင်သုံးစဲနောက်ဆက်ရှင်တွေကထက်မြောက်သောလမ်းကိုလည်းစီရင်ပြုတ်ပြံတော်မူလေမည်မိတ်ဆွေတင်အေ သောပွေရန်အတွက်တွန်းအားပေးချင်းခံရသောအခါမှာတင်း widetilde အရဲ့သောချင်းကဘုရားသခင်ရဲ့အလိုတော်နဲ့မကိုင်မီဘူး။ဘာဖြစ်လို့လဲ။အရဲ့သောသောအခါမှာတင်းရဲ့အုံနောက်တွေပြည့်စီသွားမယ်။တင်းရဲ့အသွေးတွေပြည့်စီသွားမယ်။သင်းကန်ဆာယောဂါဖြစ်မယ်။အရဲ့သောချင်းကဘုရားသခင်ရဲ့အလိုတော်မဟုတ်ပါဘူး။ဘာဖြစ်လို့လဲ။အရဲ့သောသောအခါမှာစင်စိတ်ကကိုယ်သိမထိန်နိုင်ဘဲနဲ့အိုးရင်ဖြစ်တာမျိုးလည်းရှိလာမယ်။အဲ့လိုတင်ကြုံတွေ့နေရသောအခါမှာဘာယသခင်ကိုယ်တင်စု တောင်ပါတင်းရဲ့သက်တာကိုဖရာသခင်နဲ့လက်ထက်မှာပုံအပ်ပြလိုက်ပါမိတ်ဆွေဖရာသခင်ကတင်းရဲ့နှလုံးသားကိုရရှိတော်အခါမှာတင်းရဲ့အတွေးကိုတင်းရဲ့လုံးဆောင်မှုအကုံလုံးကိုပြောင်းလဲပြစ်မှာဖြစ်ပါရဲ့ဘာဖြစ်လို့လဲဖရာသခင်ကိုယ်တော်တိုင်ကသင့်ကိုကရုဏာကိုပေးထားခဲ့တယ်ကျေးဇူးတော်ကိုပေးထားခဲ့တယ်မိတ်ဆွေသခင်ယေရှုဖရာက တူရပြောင်းမခြင်းကိုတင့်အထဲမှာထပ်ပေးတာတော့မကြသေးဘူးတူရပြောင်းမခြင်းကတင့်ရဲ့အသက်တာမှာ တော်ထုံးလာပွင့်ရွဲ့သူရဲ့ပြောင်းမခြင်းအပြင်းသင်ကြီးခွာလာပွင့်ရွဲ့သူအလိုရှိပါတယ်အဲ့ဒါကြောင့်လို့တင်းရဲ့ဝိညာရေးရာတက်တာမှတင်းအရှုံးမပေးလိုက်ပါနဲ့တင်းတဲပေါပြီးတော့မှကြီးခွာလာရအောင်ပဲဖြစ်ပါတယ်တင်းရဲ့ကြီးခွာမှုကိုပိပိမယမ်းတန့်စီပါနဲ့ဘာဖြစ်လို့လဲဘုရားသခင်ကဂရုဏာနဲ့ပြဝသောဖရားဖြစ်ပါတယ်မိတ်ဆွေစိလေးဘလို့ဖြတ်ရမယ်တင်စဉ်းစားနေတယ်ဆိုရင် တမိနစ်နောက်ဖျောင်းကိုပြလိုက်ပါပူရောရှင်ပြအီတမိနစ်အတွင်းစလုံးစလိမတော်မိပွင့်ရင်တွေ့ကူတော်မူပါတမိနစ်ပြည့်သွားရင်ကရောရှင်ပြနောက်ထပ်5မိနစ်အီမကောင်းသောစလိတော်ချင်းကိုစလုံးဖြတ်နိုင်ပွင့်ရင်တွေ့ဆက်လက်ပြီးတော့မှဥတော်မူပါ5မိနစ်ပြည့်သွားတဲ့အခါကျရင်တည့်ရတည့်ပြည့်သွားတဲ့အခါကျရင်တပတ်တပတ်ပြင်းတလဆက်လက်ပြီးတော့မှတခင်ခွတ်တော့ဖျောင်းကိုမီခူပါ อาโอวา تے อแย่ပြ่บ่วยหยันตั่วตินเสลัยเปีย่บ่วยหยันตั่วพยาธิกิงกูมาไนบาร์เด ကောင်းကင်နိုင်ငံကလူကောင်းတွေပြည့်စင်ထားသောနေရာမဟုတ်ဘူးတို့တော့ကောင်းကင်နိုင်ငံက fashion သူတွေအတွက်ပြည့်စင်ထားသောနိုင်ငံပဲဖြစ်ပါတယ်။တက္ကိနခရစ်တော်ပြာစင်ရပွားထေကိုဝင့်ရောက်လာသောအခါမှာသူရဲ့သန့်ရှင်းခြင်းကိုသိမ်းအပ်ပေမှာပဲဖြစ်ပါတယ်။တက္ကိနခရစ်တော်ပြာရဲ့ပြောင်းမချင်းသန့်ရှင်းခြင်းကိုတင်ရရှိသောအခါမှာဘုရားဝိညာဉ်ရဲ့အသက်တာမှာ သာရွေးตายွေးကြီထွားလာမှာပဲဖြစ်ပါတယ်တကင်ခရစ်တော်ပြနေသီးတွင်းစယွနီစင်ကตายွေးตายွေးကြီထွားလာတာနဲ့အများပင်ပလဲတကာဂိတ်ကြီးကိုရောက်ရှိတော့အချိန်ရောက်လာမှာပါတကင်ခရစ်တော်ဖရာကသူရဲ့ယေရှုတော်ကတညဘွားသက်တာမှာဘလိုမျိုးပြောင်းလဲခဲ့တဲ့အကြောင်းကိုသူအစိတ်ကလေးနဲ့ ခနိုင်ထားပါတယ်မမစ်တလားအပင်ကလေးတပင်ကိုကျမတို့အစ်စ်ကလေးကိုကျမတို့စိုက်လိုက်တော့အခါမှာပထမဦးဆုံးဘာဖြစ်တယ်လဲဟိုအညောက်ကလေးပေါက်လာတယ်ပြီးအနှံကလေးပေါက်လာတယ်ပြီးရင်အပင်လေးအပြည့်အစုံဒီတိုင်းပဲမြေဆွေးကျမတို့တောင်ရိုင်းနိုင်ငံအကြောင်းကိုစဉ်းစားတော့အခါမှာနေ့စဉ်တက်တာမှာတောင်ကြီးနိုင်ငံကိုဝင်စားချင်တော့စိတ်နဲ့ကျမတို့စုတောင်းပါသက်ရှင်တော့ဝင်ရင်တော့ပြားကိုကျမတို့တက်တာမှာကျမတို့လည်း အမ်ပါပြည်ကထင်ဇမရူကြီးထွားပွ刚刚ေရန်အတွက်အချိန်ပေးပါ။ခရီးသခင်ကသင်ကိုသူရဲ့ပြောင်းမစင်ပေးတဲ့ဆိုတာကိုသင်ယုံကြည်ပါ။ဘာဖြစ်လို့လဲသူတကယ်ပဲပေးခဲ့ပါတယ်။အဲ့ဒါဆိုရင်ကောင်းကင်နိုင်ငံအကြောင်းကိုဆက်လက်ပြီး ပြောကြပါသောကောင်းကင်နိုင်ငံလို့စန်းစာကဖော်ပြထားသောအရာမှာကျွန်တော်တွေ့ရသောကောင်းကင်နိုင်ငံရဲ့ဒီမတူညီသောနေရာ၃ခုကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်စန်းစာကမှဖော်ပြထားသောကောင်းကင်နိုင်ငံကဘာလဲဆိုတော့ညက်တည်ပြန်သောနေရာလေတုရှိသောနေရာအဲ့ဒီနေရာကိုလေကောင်းကင်လို့ဖော်ပြထားပါတယ်နောက်တစ်ခုဖယားသခင်ကအာဗြဟံကိုတွေ့ရမျိုးရိုးစဉ်ဆက်တည် တောင်းကင်ကကျေလို့မျိုးပဲများပြားမဲဆိုတော့နေရ။ဆိုတော့တောင်းကင်နိုင်ငံဆိုတာကဒီအားကားသာကျေတယ်ရှိတော့နေရ။ဒါလည်းတောင်းကင်နိုင်ငံဖြစ်ပါတယ်။ရှမတ်တဲ့ခင်ကြီးနားအငယ်6ဆောက်မှာတည်ကြည်ကြပါစို့။โทนี่ตูသူတ ባ တို့ဒီတင်တို့ကြီးကောင်းသောအချင်းကိုမြင်ရွယ်။ ကောင်းကင်ဘုံတိုင်းရှိတော်မူသောတင်တို့၏အပါကုံတော်ကိုခြိမှွန့်စေခြင်းသာသူတစ်ပါးရှိ၌တင်တို့အလင်းကိုထုံလင်းစေကြလောဒီမှာဖယားတစ်ခင်ရှိတော်နေရာကဘယ်နေရာလဲကောင်းကင်နိုင်ငံမှလို့ဖော်ပြထားတယ်။ဆိုတော့ကောင်းကင်လို့ပြောသောအခါမှာသုံးနေရာဘယ်နေရာလဲငှက်ပြံဖန်သောနေရာကိုလည်းကောင်းကင်နိုင်ငံလို့ခေါ်တယ်။အာကာသကြယ်တွေရှိတော်နေရာကိုလည်းကောင်းကင်လို့ခေါ်တယ်။ပြီးဖယားတစ်ခင်ကိုတို့တိုင်ရှိတော်နေရာကို ကောင်းကင်နိုင်ငဲ့ဆိုတော့ကောင်းကင်နိုင်ငဲ့တကယ်ကိုမြင်တွေ့ရတော့တကယ်စိတ်만တော်နေရပဲဖြစ်ပါတယ်ဆိုတော့မိတ်ဆွေတခင်ခွတ်တော်ဗျာကျွန်တော်တို့ကိုပြန်လာขอပြီးတော့มาပြန်ขอသွားမယ်နေရက အဲ ਉਹ နေရာလဲတောင်းကင်နိုင်ငံမှာပဲဖြစ်ပါတယ်တိတတလာလောနီခံကြီး6အငယ်76 79မှာဘလို့ပြောထားတလေဆိုတော့တခင်ဘုရားသည်တွေးကြောချင်းကောင်းကင်တမန်မင်းအသင်ပေးခြင်းဘုရားတခင်တဘိုးတော်ကိုမောင်းခြင်းနေတကွာတောင်းကင်ဘုံမှာကိုတိုင်စင်သက်တော်မူ၍ခရစ်တော်နိုင်သေလွန်တော်သူတို့သည်အူထားမြောက်ကြလိန်ပြီးသူအကအသက်ရှင်၍ကြင်ကျွန်းတော်ငါတို့သည်အာကာတာကောင်းကင်၌တခင်ဖရာထံတော်တို့ရောက်စီခြင်းကထိုးသူတို့ 念的过。 မိုးレインပေါ်သို့ခြီဆောင်ခြင်းကိုခံရသောအပြင်သခင်ဖះနှင့်အတူအစစ်မပြဲနေကြလိမ့်မည်။ဒါကဘုရားသခင်ပြထားသောတည်တည်တော်ဖြစ်ပါတဲ့။အာကာသားကောင်းကင်ကိုကျွန်ုပ်တို့တို့ဒီကိုဘုရားသခင်ကကိုတော်တိုင်းသူကိုတော်တိုင်းသူကုရှိနေသောကောင်းကင်နိုင်ငံကနေပြီးတော့မှယဉ်ပြီးဆင်းသက်လာမယ်။ဆင်းသက်လာသောအခါမှာဒေလွန်တော်သူတွေကိုဒီအူးဆုံးထားမြောင်းလိုက်မယ်။အဲ့ချိန်မှာစံကျွင်တော်သူတွေကိုဘယ်ကိုခေါ်ရမလဲ။အာကာသားကောင်း ပြန်အကတာကောင်းခင်နိုင်ဘုရားသခင်ထံတော်သို့ရောက်စီပွေးရန်အတွက် သို့တူတို့ကိုငိုးတဲ့ပေါ်သို့ချီဆောင်သွားမယ်ဆိုတော့ဂဒိတော်ဆလက်ပြေးကြီးကြရအောင်တိကောခန်ကြီး25အငွေ50 59နည်းနည်းတော့အရာတစ်ခုကိုငာပြအောင်မီငါတို့ရှိသည်များသည်အိပ်ပျော်ရာကြမီမဟုတ်တို့တော်လဲနောက်ဆုံးသောတပူမောက်တော်အခါတကနာချင်းတွင်မျက်စိတမိ၌ငါတို့ရှိသည်များသည်ပြောင်းလဲခြင်းသို့ရောက်ရာကြမီထို့တပူမောက်ချင်းရောက်သောအခါသေလွန်သောသူတို့သည် မပုတ်နိုင်သောအဖြစ်၌ဒီလဲထားမြောက်၍ငါတို့ရှိသမျှသည်ပြောင်းလဲခြင်းသို့ရောက်ကြမည်။ဤပုတ်တတ်သောရာသည်မပုတ်နိုင်သောအဖြစ်သို့လည်းကောင်းဤသည်တတ်သောရာသည်မသေးနိုင်သောအဖြစ်သို့လည်းကောင်းဝင်စားသောအခါတည်ခြင်းဒီအောင်ခြင်း၌နည်းမြုံပြီးဟူစံစား၌လာချဲပြေဆောင်နိုင်မည်။ โอ้ธีเมเต็งอิလက်နယ်ဒီအပင်မှာရှိသနင်းโอ้မရနာနိုင်ငံသီးအောင်သင်ဒီအပင်မှာရှိသနင်းဒီနေကြလို့ရှင့်ကျမတို့ချစ်တော်မိသားစုဝင်နေねပြန်လဲပြီတော့มาส่งတွေ့ရမယ်ခရီးသခင်ရဲ့ကတိတော်မပွဲလွန်သွားတော့ကျမတို့ရဲ့မိဘတွေနေတပံတန်လဲပြီတော့มาပြန်လဲปางซี้ရမယ်ကျမတို့ချစ်တော်မိษွေတွေနေပြန်လဲပြီတော့มา ပေါင်းစီရမယ်သူကွယ်လုံးမပတ်သမရိကလိငယ်လေးတွေတာသည်နဲ့တပံပြန့်လည်းပြီးတော့မှတွေးစုံရမယ်တာစုဝင်တဲ့အကုံလုံးပြန့်လည်းပေါင်းစီရေကအဲ့ဒီအချိန်မှာရောင်ရှိလာမှာပဲဖြစ်ပါလဲအိကပါမြင့်ကြီးမှကျမတို့သတ်တော်တူတရားကိုနှုတ်ဆက်ရတဲ့အဖြစ်က ဘာပဲအကန့်ပန်ဆင်ခဲ့တော့ပုံစံမဟုတ်ပါဘူးသိချင်းတရားကကျမတို့တတော်အုပ်ကိုထိုးနှက်တော့အရာပဲဖြစ်ပါတယ်တင်ဆိုင်ကမှကျမတို့သွားလဲသောအခါမှာတင်ဆိုင်ကမှဒီကလိငယ်လေးကအသက်ဘလောက်မှ꽌လွန်သွားတယ်ဆိုတော့ကိုရေးထားတာတွေ့ရမှာပဲဖြစ်ပါတယ်မိတ်ဆွေဒီနေ့ကြလို့ရှိရင်အင်းမိပါတေကသူရဲကလိငယ်နဲ့ပြန်နေပြီးတော့မှပေါင်းစီရမယ်ကျမကခါမှမြင်ဘူးခဲ့တဲ့ကျမရဲ့အဖို့တွေနဲ့လဲကျမပြန်လဲပြီးတော့မှစုံတွဲရမယ်အဲ့ဒါတောင်းကင်းနိုင်ငံကနေပြီးအကြောင်းနဲ့ပတ်သက် 你知道吗？他娃儿表现轻，过去多的人，他娃儿啊，内心不运转。 ဤသားစုနှင့်အကောင်လောပြန်လဲပေါင်းစည်းရေးမှာဖယားသခင်ကပေးထားသောတတိတော်မြတ်ပဲဖြစ်ပါတယ်။သခင်ခရစ်တော်ဖယားပေချင်းကိုအောင်နိုင်တဲ့အတွက်ကြောင့်ဒီနေ့ကျွန်မတို့ဒီသတော်မိသားစုနှင့်အကောင်လောပြန်လဲပြီးတော့ပေါင်းစည်းပွေးရင်တည်းဒီတိတော်ကျွန်မတို့ရရှိခြင်းပဲဖြစ်ပါလေ။အဲ့ဒီတော့ဖယားသခင်ကိုယေရှုတင်ကြရအောင်။ဒီကောသညနှစ်အငယ်ကိုးမှကျမ်းစာလာတဲ့နည်းအရင်ဖယားသခင်ကိုချစ်သောသူတို့အပေါင်းလုံးက ပြရတဲ့ခင်ပင်စင်တော်မူသောအရာတို့ကိုလူမျက်စိပြမမြင်၊နားပြစ်မကြား၊စိတ်နှလုံးပြစ်မကြံစီတဲ့ရှင်ပေါလုကဣဇံပိုက်ကိုဟေရှာယနာကတိကျေခင်64းကနေဒီကိုကားပြီးတော့မှပြောထားခဲ့ပါတယ်စဉ်းစားကြည့်ရအောင်ပြရတဲ့ခင်ဇမတို့အတွက်ပင်စင်ထားတော်ရဲ့ဇမမျက်စိနဲ့ဇမမကန့်နံ မဲနိုင်ตัวအရာအမိတ်ဆွေဒီမှာရောအမက်တော်အရာတက်ပုံပြီးလှပတော်အရာတခြားတာရွက်ကောင်းမြတ်တော်ရာကောင်းမြတ်တော်နေရကိုဘုရားသခင်ဂျမရောပြင်စင်ထားပေးပါတယ်ဘုရားသခင်ကစင့်တွေ့ကောင်းတော်နေရသိရဲ့အိမ်မက်အိမ်ထက်ပုံပြီးကောင်းတော်နေရဤကဘာမျိုးပေါ်မှာသိတွေ့ခဲ့ရသောနှာပတော်အရာဒီတားရွက်ကောင်းတော်အရာသင်ပုံပြီးစိတ်ချနမွေရရှိမဲ့အရာကိုဘုရားသခင်ကစင့်တွေ့ပြင်စင်ထားပေးပါတယ်ယရိတ်စင်ကိ လေအငဲတင်မှာထုံနောက်မှာငါကြည့်လင် ကောင်းကင် night တကားဖွင့်ထားလေရှိအေအငယ်နဲ့ကိုဆက်ကြည့်အောင်တို့အခေါ့ဝိညာဉ်တော်ကိုငါဒီချက်ချင်းခံရရွယ်ကောင်းကင်ပေါ်၌ပလင်တစ်ခုတည်းလေရှိအေပလင်ပေါ်မှာထိုင်တော်သူလေရှိအေလိတ်ဆွေရှင်ယောဟန်ကယူပါယုံထဲမှာဖရာသခင်ရဲ့ပလင်တော်ကိုသူတွေ့ရတယ်ဖရာသခင်ကိုတော်တိုင်ကိုလည်းသူတွေ့ရဒီတိုင်မှာပရောဖက်ဒန်ရဲ့လာကလည်းသူအဲ့ဒီယူပါယုံကိုသူတွေ့ခဲ့ရပါတယ်တရင်လာရေခဲ့တော်သူရဲ့ 有百用钱吗？ တူလက်ခမီးတော်ဘုရားသခင်ကိုသူတွေးခဲ့တယ်။ခမီးတော်ဘုရားသခင်ကသူရဲ့ဝုတ်ရုံတော်ကဟိုမိုးပွင့်ကဲ့လို့ကဲ့သောပဲဖြူဖွဲနေတဲ့တောင်းတော်လေဖြူဖွဲနေတဲ့အကွန်းလိုမျိုးပဲဖြူစွတ်နေတယ်။ဒါရောမကသေးဘူးခမီးတော်ဘုရားရဲ့ဒီပလိန်တော်ကဆင်တဲ့ညီတောက်တီလိုမျိုးပဲတွေ့နေရအောင်ကျွမ်းနေတော့နှစ်ယောက်သူတွေ့ရတယ်။တောင်းကြီးတမန်ပေါင်းမြောက်များစွာအဲ့နေရာမှာရှိနေတဲ့စရာကိုလည်းတွေ့ရပါလား။အဲဒါကြောင့်မဟုတ်ဆွေတောင်းကြီးနိုင်ငံတကယ်ရှိပါတယ် ລາວກໍຕင်ຕັນດາຍາຊິໃສ່ອຈານບໍ່ຊິပါဘူးປະໄລຈັນຄັ້ງ17ອັນແງ່19ມາດັບ ကောင်းကင်ဘုံ၌ဘုရားသခင်ဗိမ္မာန်တော်ကိုခွင့်ထား၍ဗိမ္မာန်တော်ထဲမှာပဒိญီသਿੱတ္တာတော်ထင်ရှားလေ၏ဒီမှာကောင်းကင်နိုင်ငံမှာနောက်ထပ်အရေးကြီးသောအရာတစ်ခုကောင်းကင်နိုင်ငံမှာမရှိသလောက်ပညတ်တော်စေပါသਿੱတ္တာတော်ပဒိญီသਿੱတ္တာရှိတဲ့ပဒိญီရဲ့သਿੱတ္တာတော်အဲဒီမှာမထက်တာတည်းလဲပညတ်တော်စေပါရှိပါတယ်သင်စိတ်ထံမှာစဉ်းစားနေသောအရာဤပညတ်တော်စေပါကဘာပြစ်လွတ်များကောင်းကင်နိုင်ငံမှာ ရှိနေရတာလေဗုဖိ့တို့များပဒိင္ကြီးတိတ္တာတဲမှာရှိနေရတာလေညီမတို့တညာနေမှာတကယ်ဒီရှိနေတော့ကောင်းကင်နိုင်ငံမှာအဲ့ဒီကောင်းကင်နိုင်ငံဘုရားသခင်ရဲ့ပဒိင္ကြီးတိတ္တာပဒိင္ကြီးတိတ္တာတဲမှာအလုံးမပင်အရေးကြီးတော့အရာပဲရတယ်ဘုရားသခင်ရဲ့ပညာတော်စေပါဖြစ်ပါတယ်သခင်ခွတ်တော်ဘုရားကအခုကောင်းကင်နိုင်ငံမှာသူမရောက်နေသလဲဟေဘုရားခန့်ရှင်ရှစ်အငယ်တင်းနှစ်မှာ ယကုဆိုခဲ့ပြီးသောအကြောင်းရာတို့၏အချုပ်ချာမှုကတို့တို့တို့ရိပ်ပြော်ဟိတ်မင်းသည်ငါတို့၌ရှိ၏တောင်းငင်ပုံ၌တကောအနုဘော်တော်၏တလင်လက်ရာဘဲမှာထိုင်တော်မူ၏လူမဆောက်ဘဲထာရပြာဆောင်တော်မူသောတဲတော်စစ်တီဟုသောတန်ရှင်းရာဌာန၌ဖယောင်းဝတ်ကိုပြုတော်သူဖြစ်တော်မူ၏ မိတ်ဆွေတခင့်ခရစ်တော်ပြားကအခုကောင်းကင်နိုင်ငံမှာသူပါလုံးနေတယ်လားယေဘျောဟဲမင်းအဖြစ်ကျွန်မတို့အတွက်အမှုဆောင်ပေးနေပါတယ်ကောင်းကင်နိုင်ငံမှာတခင့်ခရစ်တော်ပြားအခုလိုလို့စလေကျွန်တို့အတွက်ရှေ့နေအနေနဲ့သူအလုံးလုံးပေးနေပါတယ် သယနာမကယေရှုဖရားပဲဖြစ်ပါတယ်ယေရှုဖရားကကျမတို့ရောက်တိုင်းကိုသူ့စီလာပွေးရန်တွဲဖိတ်ခေါ်နေတယ်။ဘာဖြစ်လို့လဲ?ကျမတို့ရောက်တိုင်းကကျမတို့လောက်ခဲ့တော့ပြိမှုတွေကြောင့်ကျမတို့တရားဆွဲဆိုခြင်းခံရသောသူတွေဖြစ်ပါတယ်။သို့သောကောင်းကင်နိုင်ငံမှာယေရှုခရစ်တော်ဖရားကဖရားသခင်ရဲ့ရှေ့မှာကျွန်တော်တို့အတွက်ကျမတို့ရဲ့အမှုကိုလိုက်ပေးနေပါတယ် basically ဒီလောက်ခဲ多多့တော့အပြစ်တွေသင်တာအပြစ်ရှိပါတယ်တို့တော့ဖခင်ကကျမတို့ဘာပြောတယ်လဲကျမတို့ကြာရမယ့်အပြစ်တံကားနေပြီးတော့မှ ခွင့်မလို့လိုက်တယ်လွန်လာတော်သူဖြစ်သွားတယ်ဆိုပြီးကျွန်တော်တို့ကိုသတ်မှတ်မှာပဲဖြစ်ပါတယ်။ကောင်းကင်နိုင်ငံကဘယ်အရာကိုအာယုံဆိုင်နေသလဲဆိုတော့ဣကပါမြေကြီးကျွန်တော်တို့ကိုသတ်ရှင်တဲ့ဣကပါမြေကြီးကိုအာယုံဆိုင်နေပါတယ်။စကြဝဠာတစ်ခုလုံးမှာဣကပါမြေကြီးကဘာဖြစ်လို့စကြဝဠာတစ်ခုလုံးရဲ့အာယုံဆိုင်နေသောအရာဖြစ်နေရတာလဲ။သခင်ခရစ်တော်ပြအာယုံပြုနေသောအရာကဖိညက်အသက်တာကိုသခင်ခရစ်တော်ပြကတောင်းလျှောက်ပြီးជីနေပါတယ်။ ဘာဖြစ်လို့လဲအပြစ်တရားရဲ့အခကသေခြင်းဖြစ်တယ်သို့တော်အရာသခင်ကထောက်ကအသက်ရှင်ပွေးရန်အတွက်အခွင့်အရေးသင်ကိုပေးနေပါတယ်အမေစေလူတွေတော်တော်များများသေခါနေခြင်းကိုကျွန်မတွေ့ပူပါတယ်သူတဲ့ပင်ဆေးုံတွေမှာအဲ့ဒီဆေးုံမှာလူတယောက်သေခါနေစွန်ပါဖြစ်တဲ့မျက်ရည်လေးကျနေတယ်ကျွန်တော်မသိခြင်းဘူးကျွန်တော် ちょっとသူတွ <noise> ေ ਨੇ ထာဝရခွဲခ <noise> ွာတဲ့အခြေအနေမျိုးကျွန်တော်မလို့ချင်ဘူးဆိုပြီးတော့မှပြောခဲ့ပါတယ်မိတ်ဆွေကျမတို့တွေဖယားသခင်ကိုယေရှုတင်ကြရအောင်ကျမတို့တွေထာဝရဖိချင်းကိုယရှိပွေးရန်တွေ့ဖယားသခင်ကဤပစ်တင်ကနေပြီးတော့မှကျမတို့ဖယ်ရှားပေးလိုက်တယ်အပြည့်အစုံရဲ့အခါကတည်ချင်းလို့ပြောတော့ခါမှဖယားသခင်ပေသနာတော်မူသောသွယေရှုကသခင်ယေရှုခရစ်အားဖြင့်ထာဝရအသက်ရှင်ခြင်းဖြစ်ပါတယ်သခင်ခရစ်တော် ကြရတယ်ကျွန်တို့ရောက်တိုင်ရဲ့ရှိနေတောင်းပြနိုင်ငံမှာအခုကျွန်တို့တို့အတွက်အလုံးလုပ်ပင်နေပါတယ်닛ပေခင်းကြီးသုံးနဲ့ဆက်သုံးမှာဘလို့ဖို့ပြထားတယ်လဲဆိုတော့ယခုရှိဖမြောက်တော့အရာတို့ဒီပြည်ရတော့လေ ကျမ္မစင်တရားတည်နေရမိုးကောင်းကင်သစ်နဲ့မြေကြီးသစ်တို့ကိုငါတို့ဒီကတိတော်နဲ့အညီမျော်လင့်ကြအေးဒီကျွန်တော်တို့မျော်လင့်ခြင်းရှိပါတယ်ဒီမျော်လင့်ခြင်းကပါလေအခုကျွန်တော်တို့တွေ့နေရသောဤကမ္ဘာမြေကြီးမှာရှိတော်ရည်ဒီနေ့ပြည့်စည်ရလိမ့်မယ်တို့သောမိုးကောင်းကင်သစ်နဲ့ မြ zaman, Salvador, mostly, mostly love, ေက <c oughs> ြ like ီးသိက်ကိုဝင်စားမဲ့တတိတော်ကျမတို့ပေးထားတယ်။အဲ့ဒီမျိုးကောင်းကြီးတင်တဲ့မြေကြီးသိက်ကိုဘသူတွေဝင်စားမှာလဲ။ဖျောက်မချင်းဒီမှာဖျောက်မချင်းတရားတည်နေရလို့ပြောတယ်။အင်္ဂလိပ်ကျမ်းစာထဲမှာဆိုရင်ဖျောက်မ for to တွေဝင်စားတော့နေရလို့ဖော်ပြထားပါတယ်။ဗျာတဲ့ကျန်ခင်း21အငွေနှစ်မှာ fashion တော့မျိုးဒီဟူတော့ revolution မျိုးသိက်ဒီ mimic kimbonbo တန်စားစင်တော့မင်္ဂလာဆောင်သူတို့တမီကဲ့တို့ပြင်ဆင်လက်ဖျားသခင်အထံတော် ကောင်းကင်ပုံမှာစင်တက်တီကို ngn e မယ်စွေဇာခရိနာဂတိចាំပါစရင်တခင်ခရတော်ပြောင်းသွားလာမယ်အကြောင်းဖော်ပြထားပါတယ်သူပြောင်းသွားလာတော့ခါမှာဘယ်အိကဘာမီဒီကပ်မှာအခြေဆိုင်ထားမှာလဲသံလွင်တောင်ပေါ်မှာသံလွင်တောင်အဲ့ဒီရလွင်ပြင်ပါ သူရုရှားနယ်မြို့သိစ်ကိုတဗန်ပြောင်းလဲပြီးတော့မှဒီစာမှာပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာဖန်လွင်တောင်ကဘာဖြစ်သွားမလဲ။ဘုရားသခင်ရဲ့မြို့သိစ်ဘုရားသခင်ရဲ့မြို့တော်အစ်စ်အနေနဲ့ကောင်းကျင်နိုင်ငံရဲ့ အ Team မြတ်ဆုံးတော့အောင်မြင်ချင်သောအဒီသံလွင်တောင်ပေါ်မှာပြရမှာပဲဖြစ်ပါလေ။ဘုရားသခင်ကကျမတို့ရဲ့ပိုင်ကိုတံပိုးထားတဲ့။ဘာဖြစ်လို့လဲ။ကျမတို့တွေအတွက်သခင်ခရစ်တော်ပြားကလာရောက်ပြီးအစီခံပေးတဲ့အတွက်ကြောင့်ပဲဖြစ်ပါလေ။မမေဆွေတနေ့ကျလို့ရှင်သခင်ခရစ်တော်ပြားပြင်ပြီးတော့မှသင်နဲ့ကျွန်ုပ်အတွက်ဤကဘာမကြီးကိုပြင်ပြီးကြွားရောက်လာမယ်။ကျမတို့ရဲ့ယောက်တိုင်းကိုကောင်းကင်နိုင်ငံကိုဝင်စားပွဲရန်အတွက်သူ အလိုရှိပါတဲ့ဗရိကြံက20ငွေတင်းနှင်းမှာတပံကြောက်တလင်းကဲသောជីလင်ရဘုရားသခင်နည်းသိုးတဲ့ငွေဤပလင်တော်ထဲကထွက်သောအသက်ရစည်းရမြစ်ကိုကောင်းနှင့်တမန်သည်ငှားအားပြလီ၏မြို့လမ်းမအလယ်နိုင်၎င်းထိုမြင့်နဖန်နိုင်၎င်းအသက်ပင်ရှိ၏ထိုအသက်ပင်သည်အဖီး32မျိုးကိုဒီတက်၏မိမိအဖီးကိုလည်းလှတိုင်းပစ်တက်၏အရွယ်ဒီလည်းလူအမျိုးမျိုးတို့အနာရောဂါငြိမ်း เสียบို့ဖြစ်อีงเงဲต้องนอกจากไจ๋นซินเบะตซงตคุเมียไม่มีโทมโยไนพญาติกินโตตេងเออีปะหลินดอชิอีพญาติกินจွန်โดติพญาวุฒโกปิชาเลยนี่เมษวย အကြပါအမြဲချင်းမှာကျမတို့တုံတွဲနေရတဲ့အိုချင်းနာချင်းသေးချင်းယောဂာတွေကျမတို့တွေအဲ့ဒီကနေလွများခွင့်ရမှာပဲဖြစ်ပါတယ်ဒီနေ့ဒီချိန်မှာကျမတို့ ਈ လောကမှာယောဂာတွေရှိတယ် ਈ ယောဂာအတွက်စည်းဝါကျမတို့ရှာလို့မတွေ့ဘူးသို့တော်ကျန်းစာကဘာဖို့ပြထားတယ်လဲကောင်းကင်နိုင်ငံမှာကောင်းကင်နိုင်ငံမှာဝင်စားတော့သူတွေအကုံလုံးကတရားအောင်မှပြားနာတဲ့လူတွေမရှိဘူး နေစားလို့ရှိရင်ကျမတို့ခုသသုံးနေတော့စေတဲ့အကုန်လုံးလွတ်ပြရမှာပဲဖြစ်ပါတယ်။တခင်ရရှိဖျားဒုတိယချိန်ကြွလာတော့ခါမှာကျမတို့ရဲ့ခန္ဓာကိုယ်တွေ။အိုချင်းနာချင်းကိုက်ခဲချင်းကောင်းဖြူတွေသွားကြရဖြစ်တယ်။မရှိတော့ဘူးခန္ဓာကိုယ်အသိကွကျမတို့ပေးมาပဲဖြစ်ပါတယ်။ပြတိုင်းစခင်23ငယ်လေးမှာဘုရားသခင်ဒီသူတို့ဤမျက်စိနိုင်မျက်ရည်ရှိသမီးတို့ကို တော့တော प प ်မူမည်။နောက်တပံပေပေမရှိရာဆိတ်မတကြီးတွားခြင်း။အိုဟိခြင်းပင်ပင်စံလက်မရှိရာအကြောင်းမူကားရှင်ဖြစ်ပူသောအရာတို့သည်ရွေးသွားကြပြီးမိတ်ဆွေ။အကဘာမည်ချင်းမှာစာတန်ကကျမတို့ကိုပင်းနေသောအရာကပါလေ။ဦးချင်းနာချင်းတိချင်းတွေဖြစ်ပါတယ်။အိယာဒီကတော့စာတန်ရဲ့လှောက်ဆောင်ချက်တဲ့အကောင်လုံးတနည်းပြီးဆုံးသွားမယ်။ လည်းတက္ကနဆက်နေအငင္းကားမှာဗျပြောထားတယ်ထိုမျိုးနိုင်ညမရှိရာစီမီကိုအလိုမရှိနေဤအလင်းရောင်ကိုလည်းအလိုမရှိအကြောင်းမူကားထာဝရရှင်ဘုရားသခင်သည်သူတို့၏ရောင်ခြည်တော်ကိုလွတ်တော်မူ၍သူတို့သည်ကပါအဆက်ဆက်ဆိုးဆန်ရကြတတ်မိတ်ဆွေခမည်းတော်ဘုရားသခင်ရဲ့ဘုံတော်တားတော်ရဲ့ ဘုံတော်ကယေရုရှလင်မြို့ widetilde မှာထွန်းတောင်းနေလိုက်မယ်။ကိုယ်古တိုင်းနေပွင့်ရတဲ့အိမ်ကိုလဲစောင်းရလိုက်မယ်။တပါမည်အစ်စ်မှာလူတွေပြန်လဲပြီးတော့မှနေထိုင်ရမယ်။ ကြမှာရိစဘောတာပွေးရဲ့အတွက်စပြစ်ပင်နေကိုလဲကြမှာကိုရိုင်းစိုက်မှာပဲဖြစ်ပါတယ်ကျင်းစာကဖန်ဘလိုပြောထားတယ်ဆိုတော့အရှာခင်7အငယ်6မှာတောခွေးဒီတောငယ်နေအတူနေလိမ့်မည်7သိဒီစိတ်ငယ်နေအတူအဲ့လိမ့်မည်နှွားငယ်ရှင်ဒီငယ်စူအောင်ကျွေးသောအကောင့်တို့ဒီအတူတော်လာကြွယ်လူသူငယ်ဒီသူတို့ကိုပို့စောင်းလဲမင်းမိတ်ဆွေစင်နာခြင်းပေါတရိတ်ဆန်နေနဲ့ကလေးသူငယ်နေနဲ့ ပြော်ပြော်ပြော်ပါးဂိုင်းပြီးတော့မှဒါဟာသာတဲပြောင်ရံမှုချင်းမပြုတ်ပဲနဲ့အဖက်ရှင်ကြတော့နေရစင်စားကြီးကြီးပေါ့ဘလောက်ပင်ပျော်ရွှင်စရာကောင်းလိုက်မှာလဲ။ထရှားကရင်၁၁ငယ်ကိုမှငါဤသန့်ရှင်သောတောင့်တပင်လုံး၌အချင်းချင်းညင်းစဲချင်းဖျက်ဆီးချင်းကိုမပြိုရချအเจ้าမူကားပင်လေရည်သည်မိမိနေရကိုလွန်မှုတကဲ့သို့ညီကြီးသည်ထော်ရပြားကိုတွွန့်ချင်းပညာနဲ့ ပြစ်စုံမိမိမေဆွေအဲ့ဒီနေရာအင်္ဂမှာမြင်းစဲချင်းမရှိတော့ဘူးဖြက်စစ်ချင်းလည်းလုံးဝမရှိတော့ဘူးလူတိုင်းကဖရားသခင်ကိုသီတော်ညံ့နေပြစ်စုံမှာအဲ့ဒီနေရာမှာတင်နေစန္ဒလာအဲ့ဒီနေရာမှာတင်နေလို့ရပါတယ်အဲ့ဒီနေရာမှာဝင်သွားပြီးလက်ပတ်တာမှကာသင်ကိုယ်တိုင်ထာဝရသွားပြီးနေလို့ရပါတယ် တူရလန်တွေကရွှေနဲ့ခင်းထားတယ်။ပန်းတွေကပတော်မမညိုနွမ်းဘူးမိတ်ဆွေ။ဧဖက်ခရင်နှစ်အငယ်၈မှာမပြောထားတဲ့လေဆိုတော့ယုံကြည်တော်အားယေရှုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရည်။ကိုယ်အလိုလျောက်ရောက်တည်မှာဟော။အယားသခင်တနာတော်မူရာဖြစ်တဲ့ဒီမိတ်ဆွေအဲ့ဒီကောင်းကင်နိုင်ငံကိုဝင်စားပွင့်ရံအတွက်ဘုပ္ပတာကိုယ်အလိုလျောက်အလိုလျောက်စ조사ပြီးတော့မှသွားလို့မရဘူး။သို့တော်တခင်ခွတ်တော်ပြကိုကျွန်တော်တို့ယုံကြည်တယ်ဆိုရင်ယေရှုတော်အားဖြင့်ကောင်းကင်နိုင်ငံမှာဝင်ရ ใหม่บาเลยบาขึ้นเนี่ยหย่มจิขึ้นอาพินเปဖြစ်ပါတယ်คุณน่ะพระธิเกยะเยสู้တော့ก็บาเลยဆိုจมรี่อเปอาลုံးကို ခွင့်လို့လိုက်တယ်ကျမတို့ကိုစင်ကြဲပွေးရန်အတွက်စေကြောပြစ်လိုက်တယ်ဤခွင့်လို့ချင်းဤအပြစ်ကနစ်စေကြောချင်းကိုကျမတို့လေယုံကြည်ချင်းအပြင်ရာယူနိုင်ပါတယ်တခါတော့ကအသင်းဥစ္စာတယောက်ရှိတယ်အသင်းဥစ္စာတယောက်ကတရားဟော်ပြီးတော့မှသူရဲ့တင်သူတင်သားတွေကိုနှုတ်ဆက်ပွေးရန်အတွက်တက္ကဝါပောက်အောင်ဆောင့်နေတယ်အဲ့အချိန်မှာအမျိုးသမီးတယောက်ကလည်းသူ့ကိုပေါ့နော်နှုတ်ဆက်ပွေးရန်အတွက်လာနေတယ်အဲ့အချိန်မှာပါစယ်ကဘာပြောခဲ့တယ်လဲဆိုတော့ဖရားရှင်သင်ကိုကောင်းကြီးပေးပါစေသခင်ခရစ်တော်ဖရား အမကြခင်ကြွားလာတော့မယ်။အသင်အစင်သည်ဖြစ်ပွင့်ရံအတွက်အသင်ဆောင်ကြုံပါဆိုပြီးတော့မှတရားဟောဆရာကသူ့ကိုလက်နှုတ်ဆက်ရင်လည်းသူ့ကိုအားပေးလိုက်တယ်။အဲ့ဒီအချိန်မှာအမျိုးသမီးဘာပြန်ပြောခဲ့တယ်လဲဆိုတော့သခင်ခရစ်တော်ပြဒုတိယခြင်းကြွားလာပွင့်ရံအတွက်အစင်သည်ဖြစ်ပွင့်ရံအတွက်ကျွန်တော်မျော်လင့်ပါတယ်ဆိုပြီးတော့မှသင်ဥစ္စာကိုပြန်ပြီးဖြည့်ခဲ့တယ်။အဲ့ဒီအချိန်မှာ အသင်းအုပ်ဆရာကသူ့ကိုအလေးနဲ့ကြည့်ပြီးတော့မှအဲဂျေစုပြည့်အဲ့ဒောက်နာလေးမှခဏလေးစောင့်နေအောင်နော်ဒီမှာကျင်တဲ့လူတွေသူ့ကိုနှုတ်ဆက်ပွေးရင်တည်းစောင့်နေတယ်ဒီလူတွေနှုတ်ဆက်ပြီးတဲ့အခါမှာသူ့ကိုစကားပြောစရာရှိတယ်ဂျေစုပြည့်မပြောင်းသေးတဲ့အောင်နော်ခဏလေးအဲ့မှာစောင့်နေပါဆိုပြီးတော့မှအသင်းအုပ်ဆရာကသူ့ကိုပြောလိုက်ပါတယ် အဲ့ဒီအချိန်မှာအမျိုးသမီးကတော့ွားပြီးတခုခုပြောတာမသွားပြီလားမသိဘူး။မစရာရောဆရာကတော့ညီမတို့ကတခုခုစူတော့မလားဆိုပြီးတော့မှသူအဲ့ဒီမှာသူစိတ်တမှာဆိုရင်တော့ကရောက်သွားနဲ့ဟိုအသိယောဆရာကိုထားပြီးတော့မှစောင့်နေခဲ့ပါလား။အဲ့ဒီအချိန်မှာပဲဒီနှုတ်ဆက်အပြေးမှာအသိယောဆရာကအဲ့ဒီမျိုးသမီးစီကိုလာပြီးတွိတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာသူမပြောခဲ့တယ်လို့ဆိုတော့အမျိုးသမီးကအဖဆွဲကိုကြည့်ပြီးတော့မှဟိုဆရာညီမတို့ကတခုခုဟိုအမလုတ်ခဲ့သလားညီမတို့တခုခုပြောတာမသွားသလားဆိုပြီးတော့မှ your เก็บပါတယ်တရားဟောဆရာကအသူ့ဗာပြောခဲ့တယ်ဆိုတော့သခင်ခရစ်တော်ဘုရားဒုတိယချိန်ကြောက်လာတော့အခါမှာကျွန်ုပ်အစဉ်သည်ဖြစ်ဖို့ရံအတွက်ကျွန်ုပ်မျောလင့်တယ်လို့သင်ပြောခဲ့တယ်မဟုတ်လားဆိုပြီးတော့မှာဟိုတရားဟောဆရာကသူ့မိခဲ့ပါတယ်အဲ့ဟာเนี่ยအမျိုးသမီးက တရားဟောဆရာကိုပြန်ကြည့်ပြီးတော့မှဟုတ်တယ်လေကျမအဲ့လိုမပြောသင့်ဘူးလားဆိုတော့တရားဟောဆရာသူ့ပဲဟုတ်တယ်အဲ့လိုမပြောသင့်ဘူးသခင်ခရစ်တော်ပြကြွလာတော်အခါမှာသင်အစဉ်သင်းဖြစ်ပွယံတည်းမျော်လင့်တယ်ဆိုတာသင်မပြောသင့်ဘူးသင်မပြောမှလည်းဆိုတော့သခင်ခရစ်တော်ပြဒုတိယကြိမ်ကြွလာတော်အခါမှာကျွန်တော်အစဉ်သင်းဖြစ်ပွယံတည်းကျွန်တော်ယုံကြည်တယ်လို့ပြောရမယ်ဆိုပြီးတော့မှသူ့ရဲ့အတင်အုပ်ဆရာကသူ့ပြန်ပြီးပြောခဲ့ပါတယ်ဆိုတော့ဒီချိန်မှာ အဲ့တဲ့ဟိုဆရာကအမျိုးသီးမျိုးပါပြောခဲ့တယ်လေဆိုတော့သခင်ခရစ်တော်ပြားကိုတင်းရဲကဲပင်ပိုင်ရှင်ဖြစ်တင်းရဲအသက်သခင်ဖြစ်ဖိလက္ခဏမြပြလာဆိုပြီးတော့မှသူမကိုမြေခဲ့ပါတယ်အဲ့ဒီဆီမှာသူမကဟုတ်ကဲ့ဇမားလက္ခဏထားပါဘင်း ပြည့်အဆက်တာမှာရှိတော့အပြည့်တွေကနေပြီတော့မင်းနောင်တရပြီပြီလာလို့ပြင်းမိတော့ခါမှာဟုတ်ကဲ့ကျွန်မနောင်တရပါတယ်တခင်ခွတ်တော်ဘုရားသင်ကိုချက်တဲဆိုတာကိုသင်ယုံကြည်သလားမိခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ယုံကြည်ပါတယ်တခင်ခွတ်တော်ဘုရားကိုသင်လက်ခံပြီပြီလာလို့မိတဲ့ခါမှာဟုတ်ကဲ့ကျွန်တော်ယုံကြည်ပါတယ်ဒီကြတဲ့မှာသင်အစိတ်အပြောင်းလဲတွေဖြစ်ခဲ့သလားဆိုတော့ဟောဟောမဟုတ်ဘူးကျွန်မစိတ်မပြောင်းခဲ့ပါဘူး အဲ no um ့တ so no sort of ော့ဆိုရင်သခင်ခရစ်တော်ပြဒုတိယအစင်ကျွတ်လာတော့အခါမှာသင်အစင်သင်ပြည့်ပွရန်တွဲမမျော်လင့်နဲ့တော့ယုံကြည်ပါမျော်လင့်မဲ့အစားယုံကြည်ပါဆိုပြီးတော့မှအသိဉာဏ်ဆရာကသူ့ကိုပြောခဲ့ပါတယ်။ဒါဖြစ်လို့လဲသခင်ခရစ်တော်ပြဤကပါမည်ကြီးပုံမှန်ပြန်ပြီးတော့မှကျွတ်လာမယ်ကျွတ်လာတဲ့အခါမှာကျမတို့ရောက်တိုင်းကောင်းကင်နဲ့ငွေကိုပြန်ပြီးတော့မှခေါ်ဆောင်သွားမယ်ဆိုတာကိုယုံကြည်ပါမမျော်လင့်ပါနဲ့မိဆွေဒီနေ့ညမှာကျမတို့လည်း ဘုရ er ာ death, er e းသခင်ကကျမတို့အတွက်အိမ်တော်တွေအခန်းတွေပြင်ဆင်ထားပေးတယ်ဘုရားသခင်ပြင်ဆင်ထားသောအိမ်ရာမှာအခန်းတွေမှာကျမတို့နမည်နဲ့တက်ပြီးတော့မှကျမတို့အတွက်ပြင်ဆင်ထားပေးတယ်အဲ့ဒါကိုသိမမြော်လင့်ပါနဲ့သိယုံကြည်ပါမေစွေသခင်ခွတ်တော်ဘုရားကိုသိအပ်တဲ့အတော်မှာ ဖြစ်နေပန်ရှင်ပြန်သင်လက်ခံထားပြီးပြီလားလက်ခံထားပြီးဆိုရင်တော်ရဲ့နိုင်ငံသာသင်ပြပေးဖြစ်ပါတယ်ဖရာသခင်သင်ပြပင့်စင်ထားသောကောင်းကင်နိုင်ငံအတွက်သင်ဖရာသခင်ကိုယေຊုတင်ပါသင်ကောင်းကင်နိုင်ငံမှာတနည်းဝင်စားရမယ့်အတွက်ဖရာသခင်ကိုသင်ယေຊုတင်ပါကောင်းကင်နိုင်ငံကိုဝင်စားဖို့အတွက်သင်မမျော်လင့်ပါနဲ့သင်ယုံကြည်ပါဒါလေးချန်ခင်၂နှစ်အငန်ဆက်လမှာအသက်ပင်နဲ့ဆိုင်ရပြန်မြို့တကားတွင်သောဝင်အပ်တော်က တင်ရတော့တော့ကိုစင်တော်တူတို့ဒီမင်္ဂလာရှိအသက်ပင်နဲ့ဆိုင်တဲ့မြို့တကားကို ဝင်ပွေန်တရအဲ့ဒီမျိုးတွေကိုကျမတို့ရောက်တိုင်းတနေ့ဝင်ရမှာပဲဖြစ်ပါလေလွန်ခဲ့သောနှစ်ကာလအချိန်ကာလမှာဆိုဗီယက်နိုင်ငံကနေပြီးတော့မှဒီအာဂါတာအကြောင်းကိုလစ်လာခဲ့တော်သူတွေသူတို့တွေအဲ့ဒီကိုခီးသွွားခဲ့တယ်အဲ့လိုအာဂါတာကိုခီးသွွားခဲ့တော့ပြည်တော်ဆိုဗီယက်ပြည်တော်စုကเนาะဒီအာဂါတာကြောင့်ကိုလစ်လာတော်သူတွေကမပြောခဲ့သလဲဆိုတော့အာဂါတာကိုသွားခဲ့တယ် တို့တော့ဘုရားသခင်ကိုကျွန်တော်မမြင်ခဲ့ပါဘူး။ဒါသူတို့ပြောခဲ့တော်ရ။သို့တော့တနေ့ကျလို့ရှိရင်ကျွန်တော်တို့တွေရောက်တိုင်းကောင်းကင်နိုင်ငံကိုဖြတ်ပြီးတော့မှဗွာယာမှာကျွန်တော်တို့ပွာသွောနေရမှာသခင်ခရစ်တော်ဘုရားကိုကျွန်တော်တို့တွေ့ရမှာပဲဖြစ်ပါရတဲ့။အဲ့ဒီအချိန်ကျလို့ရှိရင်ခမီးတော်ဘုရားပြင်ဆင်ထားသောအိမ်တော်မှာရောက်ပြီးလို့အာရပါရကျွန်တော်တို့တွေကြွေးကြော်နိုင်မှာပဲဖြစ်ပါရတဲ့။ လုံခဲ့သောသင်္ကာလာမှာအကတောလူမျိုးတွေဇူရျဖာယောဘီရင်ကိုပိရမစ်တွေထဲမှာမြုပ်နှံခဲ့ပါတယ်။ကွယ်လွန်သွားသောအခါမှာမြုပ်နှံခဲ့ပါတယ်။ဤမြုပ်နှံသောအခါမှာဇူရုရဲ့နောင်ဘဝကိုပြင်ဆင်ဖို့ရန်အတွက်ဤဘီရင်တွေရဲ့စင်ချိုင်းဂူတွေထဲမှာဖတ်ထက်တယ်လို့ဆိုတော့ပန်ပင်လီ၊ထိုင်ခုံတွေ၊ဒီမြန်လဲတွေဒါအကုန်လုံးကိုသူတို့ထည့်ထားတယ် သူတို့အတွက်ကပါလဲဆိုတော့နောင်ဘွားဆိုတာရှိရေနောင်ဘွားမှာဒီအရာတွေပုံပွေရံတွဲလိုအပ်တယ်ဆိုပြီးတော့မှပိရမစ်ကူသင်္ချိုင်းကြီးကြီးတွေတဲမှာအဲ့ဒီအရာတွေကိုသူတို့ထက်ထားပါတယ်။မိတ်ဆွေသင်တို့ကျမပြောချင်တော့ရာကတင်သွားမဲ့ကောင်းကင်နိုင်ငံမှာဒီအရာတွေသေဝပွေရံတွဲတစ်ခုမှသေဝပွေမလိုအပ်ပါဘူး။အဲ့အတွက်ဖရာအိုကိုယေရှုတင်ပါတင်ရောက်တော့မှသင်တွဲအိမ်ကအစင်သင်ရှိပါတယ်။မိတ်ဆွေကျမတို့တွေရောက်တိုင်း ကောင်းကင်နိုင်ငံမှာဖယားသခင်နဲ့အတူတကွာအချိန်ပေးကြမှာဘုရားသခင်ကကျမတို့ကိုကူွယ်ကြမှာပါအချိန်မှာမိတ်ဆွေဖယားသခင်ကလည်းကျမတို့ဧကပါမည်မှာကျမတို့တစ်ခါပြန်လည်ပြီးတော့မှခေါ်လာအောင်မယ်ရွေးနှုတ်ခြင်းခံရသောသူတွေအကုန်လုံးကသခင်ယေရှုဖယားနဲ့အတူထာဝရဆူဆာရမယ်ဆိုပြီးတော့မှကတိတော်ပေးထားပါတယ်သခင်ခရစ်တော်ပြမကြာခင်ကြွလာပါတော့မယ်ဒီနေ့ကျွန်တော်တို့အတွက်ကောင်းကင်နိုင်ငံမှာလဲသင်တွဲနေရာတနေရာလဲရှိပါတယ် သမီးတို့ဘုရားသခင်ရဲ့အိမ်တော်မှာအခမ်းအနားများစွာတွေရှိတယ်။ဒီနေ့ဒီချိန်မှာသင်အဲ့ဒီခန်းမှာပါပြီးနေဖို့ရန်တဲ့ တင်တော့ဆိုပါတောင်းကင်းနိုင်ငံကတကယ်ကိုစွမ္မတော်နေရာဖြစ်ပါတယ်ကျမတို့ရဲ့ခီးတွေသွာလာနေရအောင်မဲခွဲခွာခဲ့ရသောမိတ်ဆွေနဲ့ကျမတို့ပြန်လဲပြီးတော့မှတွေးဆအောင်မဲဒါကဖရားသခင်ပြသောဆုလက်ဆောင်ဖြစ်ပါတယ်တောင်းကင်းနိုင်ငံတကယ်ရှိတဲ့ဆာဆိုတာဒန်တာကြီးမဟုတ်ပါဘူးတကယ်ကိုစွမ္မတော်နေရာဖြစ်ပါတယ် တဲ့အဲ့ဒီနေရာကိုဝင်စားလို့တလားဒီအဲ့နေရာကိုဒီရက်ရောက်ခြံတလားမေစွေတင်းလိုချက်နေဆိုရင်ဒီအဲ့နေရာကိုရောက်ဖို့ရံအတွက်အခွင့်အရေးရှိပါတယ်ဘာပဲလိုအပ်တလဲဆိုတော့ညူသားတဲ့ရုံချင်တစ်ခုပဲလိုအပ်ပါတယ်အဲ့ဒီကောင်းကင်နိုင်ငံကိုတွားဖို့ရံအတွက်သင်လက်မှတ်ရရှိထားပြီပြီလား သခင်ခရစ်တော်ပြာကလက်ဝါးကတိုင်ပေါ်မှာသင်နဲ့ကျွန်ုပ်တို့အဲ့လာရောက်ပြီးအသေခံခဲ့ပါတယ်။သင်ပဲလာရောက်ပြီးအသေခံခဲ့သောယေရှုဘုရားကိုသင်ယုံကြည်တယ်ဆိုရင်သခင်ခရစ်တော်ပြာကသင်ရဲ့လက်မှတ်ပဲဖြစ်ပါတယ်။မိတ်ဆွေဘုရားသခင်ပေးထားသောအရောမဘင်တမ်ဘောရှိသောအစ်စလတ်ဆာဘုသောသခင်ခရစ်တော်ကို တဲ့ရရှိထားပြီလားယုံကြည်ခြင်းအပြင်တောင်ပြနိုင်ငံကိုဝင်ပွဲရံတွယ်တင်းမှအခွင့်ရေးရှိပါတယ် 等家人羡慕了吧？不，他若再信不严重，用几次一笔一万呢？等他若再信，你哪样办呢？没事，这钱亏多点没要紧，赚了罗没事了。哥，等用几把，这钱亏多点，等他若再信呀，没事了。哥，等用几把。哎，你讲句哪样嘛？多钱的，少血的，什？ တဲ့နဲ့အဲ့ဒီကိုရောက်လာပဲဖြစ်ပါတယ်ဒီကောင်းကင်နိုင်ငံကိုရောက်သွားသောအချိန်မှာပြည်ပြောင်းရှင်မှုနဲ့ပြေးဝါမှာပဲဖြစ်ပါတယ်၂၀၁၈ခုနှစ်မှာဂေါတမာလာမှာမိတာပောက်ပွဲသောအရာတစ်ခုဖြစ်ခဲ့ပါတယ်အဲ့ဒီအချိန်မှာအဲ့ဒီမိတာပောက်ပွဲတဲ့အတွေ့အကြုံလူပေါင်းမြောက်များစွာအသက်ဆုံးရှုံးခဲ့ရပါတယ်အဲ့ဒီအချိန်မှာလှုပ်အပြစ်လှုပ်တော်ပုံကူတယောက်ရှိပါတယ်ဆွေရတောင်ကပါလဲဆိုတော့မိတာပောက်ပွဲသောသောအခါမှာလူတွေကိုလိုက်ပြီးသတိပေးရသောအလုပ်ပဲဖြစ်ပါ လာလေလူဒီကိုနေထိုင်သောအိမ်ကနေပြီတော့မှထွက်ခွာဝေ့ယံတွက်ထွက်ပွေ့ယံတွက်သူတို့ကိုတွားပြီးသတိပင်ရသောအလုံးကိုအီမျိုးသမီးတယောက်ကလှုပ်ခဲ့ပါတယ်။ထို့သောသူတူတိန်တက်တဲ့ဆင်လူဒီသတိပင်းနေလူဒီသတိပင်းတဲ့အံကိုကြာရတဲ့ဖောက်ခံလိုက်တယ်။ထို့သောအီလူဒီကထွက်ခွာဝေ့ယံတွက်ညင်းဆိုတဲ့အတွေ့အကြောင်လူရပောင်းမြောက်များစွာကမိတော့ကြောင့်ဖေးဆောင်သွားခဲ့ပါတယ်။အဖြစ်လို့လေအီလူဒီကအဲ့ဒီ မြေယာဒေတာကညှ့ခွာບໍ່ရံတွဲညင်းဆိုတဲ့အတွေ့အကြုံပဲ effect အန်ဒီရကနေပြတော့မကင်းလို့ခက်ချင်ပဲဖြစ်ပါတယ်မိတ်ဆွေဒီနေ့ဒီချိန်မှာလည်းဒီတိုင်းပါမယ်ဤကဘာမြေကြီးပုံမှာလာပါမယ်ဒုက္ခစင်ရဲ့ဒီလာနေပါပြီမိတ်ဆွေဤကဘာမြေကြီးမှာကျွန်တော်တွေ့နေရသောယာကဒီမှာကျန်းစာရဲ့ကြွတင်ပေါ်ပြထားသောယာလည်းအကုန်လုံးကဘီပြေဆုံးနေပါတယ်ဒီနေ့ဒီချိန်မှာ တဲ့အရာပေါ်မှာတင်ရက်တင်ပါတလဲတခင်ခရစ်တော်ရဲ့မျက်နာကိုတင်ကြည့်ပြီးတော့မှတင်ရပွားသက်တာမှာဘွင့်ညေးရမောထလာဝွေရန်အတွက်တင်ဆပ်ခွာရမဲ့အချိန်မှာတင်ထွက်ခွာနိုင်ဝွေရန်အတွက်တင်စိတ်ဆန္ဒရှိပါတလားမေစီတခင်ခရစ်တော်ပြကြောနာသောအခါမှာသူပြစင်ထားသောနိုင်ငံမှာထာဝရသူနေသူနေဝွေရန်အတွက်တင်စိတ်ဆန္ဒရှိပါတလား စတောင်ကြပါသောတောင်ကြီးပေါ်၌ရှိတော်မူသောမြတ်စွာဘုရားရှင်တောင်ကြီးနိုင်ငံအတွက် ကိုယ်တော်ကိုကျေးဇူးတင်ပါတယ်ကိုရရှင်ပြားစီကျမတို့ကိုတိတ်ချပါတယ်ဆင်းရဲလုံးပုန်ခြင်းမရှိပါစေနဲ့မရှိပါစေနဲ့ဆိုပြီးတော့ကျမတို့ကအတန်တန်ဂတိပေးခဲ့ပါတယ်ကျမတို့ရောက်တာနဲ့တူကကပါကုန်ကြီးတိုင်အောင်အတူရှိမယ်ဆိုတော့ဒီတော့တရလဲဂျေးဇူးတင်ပါတယ်ကိုရရှင်ပြားအိုအိုချင်းလာချင်းသေးချင်းနဲ့ပြွားလောက်ကပါနေကနေပြီးတော့မှကျမတို့ထာဝရမနေချင်းပါကိုရရှင်ပြင်စင်ထားသောကောင်းကင်နိုင်ငံမှာကျမတို့ဝင်စားလုပ်ပါ၏ယုံကြည်ခြင်းအားဖြင့်ကျမတို့တခင်ခွတ်တော်ပြား ပြယာတင်တော်လာသောခမအစဉ်သောင့်သူနေသောသူများဒီထမပါဝင်ပွေးရန်အတွက်ယုံကြည်တော်သောနှလုံးသားကိုပေးသနာတော်မှမိကြောင်းစတောင်းတော်ခမတပါးတည်သောတော်ရီရှိခရစ်တော်၏နာမကိုမိပြု၍စတောင်းပါ၏။အာမင်။ဖခင်သခင်ပြစင်ထားသောထာဝရနိုင်ငံမှာရှင်လန်းနဲ့ခင်ထားသောမြို့မှာတင်တဲ့တင်မိသားစုဝင်တင်ချက်တော်သူတွေအကုန်လုံးဝင်စားပွေးရန်အတွက်ကျွန်မဆက်လက်ပြီးတော့မှစတောင်းပေးနေပါမယ်။ဖခင်ရှင်ကောင်းချီးပေးပါစေ။